ဒီညတော့ကျွန်တော်ပြောပြခြင်းတဲ့အကြောင်းတွေကတော့အဲ့တပါဒီကအစ်စ်ဆိုတာဘယ်သူလဲဆိုတာကိုကျွန်တော်ကပြောပြခြင်းနဲ့တော့ပထမဆုံးပြောရင်တော့ဗာလဲဆိုတော့ဒီတပါဒီကိစ္စဗျာတပါဒီဆိုတော့ကျွန်တော်တို့ကနော်ကျွန်တော်တို့ခံယူရတာတော့တပါဒီဆိုတာ independent verification ကိုတပါဒီလို့ကျွန်တော်တို့ကပြောတာဘာကြောင့်လဲဆိုတော့ဟိုဘက်လည်းမလိုက်ဘူးဒီဘက်လည်းမလိုက်ဘူးနော်အခြေအနေကိုအမှန်တိုင်းသုံးသက်တာမျိုးဒါကိုကျွန်တော်ကတပ်ပါတယ်လို့ယူဆတယ်ဥမာပြခင်များတို့ကနော်ဒီအိမ်နှလုံးစောက်တယ်ဆိုပါတော့စောက်တဲ့လူအင်ဂျင်နီယာနဲ့အင်ရှင်နဲ့အငင်းပွားမှုဖြစ်အောင်ရမှာနော် independent verifier ဆိုတာရှိတယ်သူကအိမ်စောက်တဲ့ contract ကလည်းမတရားမလို့အောင်အင်ရှင်ကလည်းမတရားမလို့အောင်သူကပညာရှိအနေနဲ့နော်အဆုံးဖြတ်ပေးတာမျိုးဒါတပ်ပါဒီလို့ခေါ်တယ်ဒါနော်နိုင်ငံသားကပါလေဒီလိုယူဆတာပဲတပ်ပါဒီဆိုတဲ့ယူဆတာတော့တပ်ပါဒီဆိုတာ independent verification လုပ်တာအဖွဲ့အစည်းတစ်ခုရဲ့နော်လုပ်တာကိုထောက်ပြတဲ့လူတွေအစိုးရတစ်ရက်ကိုထောက်ပြတဲ့လူတွေဒါတွေအကုန်လုံးကနော်တပ်ပါဒီလို့ယူဆတယ်နိုင်ငံသားကပါလေတပ်ပါဒီလို့ယူဆတယ်တပ်ပါဒီကိုဘယ်အစိုးရအဖွဲ့အစည်းကမှလည်းနော်ဒီစန့်ကျင်ဘက်လို့မတတ်ပါဘူးပြည်သူလူထုကလည်းပဲအဲ့ဒီ independent source ကနေပြီးတော့ပြောတာတွေကိုသူတို့ကတလေးတစားနဲ့နားထောင်တယ်။ဒါကြောင့်မို့လို့ဒီလိုအော်စတြေးလျလိုတိုင်းပြည်မျိုးအမေရိကလိုတိုင်းပြည်တို့ကဒီမိုကရေစီကိုနော်ထိမ့်သိမ့်နေဆိုတဲ့တော့ဗာလဲဆိုတော့အစိုးရအဖွဲ့ကဝန်ကြီးတွေမဟုတ်တာမလုပ်ရအောင်နော်ထို့အတူပဲနိုင်ငံရေးသမားတွေအကြစ်မပြတ်ရအောင်ရားတရနေပြီးထိန်းကျောင်းပေးတာမျိုးဒါကိုနော်နိုင်ငံတကာဒီမိုကရေစီတိုင်းပြည်တွေမှာတပ်ပါတီဆိုတဲ့အယူအဆက independent verification ဖြစ်တယ်ဒီမိုကရေစီကိုထိမ့်သိမ့်ဖို့အမှန်တရားကိုထိမ့်သိမ့်ဖို့အတွက်လက်ခံကြတယ်ဒါပေမဲ့အခုဒီဒေါ်လာရေးမှာတော့ဘယ်လိုဖြစ်လဲဆိုတော့တပ်ပါဒီဆိုတဲ့ဟာဒီစကားအစကိုလည်းမလိုချင်ဘူးဒီအန်ယူဂျီကိုလည်းမလိုချင်ဘဲနဲ့ဂျားကနေအချောင်ဝင်ပြီးတော့ပဲအဲနိုင်ငံရေးအမြတ်ထုတ်ပြီးတော့အာလာရောက်လုတ်တဲ့အုပ်စုဆိုပြီးသူတို့က definition သူတို့ကဟိုထုတ်ပြလိုက်တယ်ဗျအဲ့တော့အရင်တော့သူတို့ကဥပမာပြောတာပေါ့လေဒီတပ်ပါဒီတပ်ပါဒီလို့တော့ပြောတဲ့လူတွေကိုအရင်ကအနီဖြစ်တဲ့ NLD နဲ့အစိမ့်ဖြစ်တဲ့နော်ဖွပါဒီနဲ့နှစ်ခုရှိတယ်လေအဲ့တော့အနီကလည်းလူတွေမကြိုက်တဲ့လူတွေရှိမယ်အစိမ့်ကိုမကြိုက်တဲ့လူတွေရှိမယ်အဲ့တော့အဲ့ဒီအနီရောအစိမ့်ရောကိုမကြိုက်တဲ့လူတွေကိုမှစီယုံဖို့ဆိုပြီးတော့နေစဉ်လှလားပါလားမသိဘူးအဲ့ဒီလူတွေအုပ်စုကနေပြီးတော့မှသူကနိုင်ငံရေးအဖွဲ့အစည်းတစ်ခုဖွဲ့ပြီးတော့မဲရွေးခိုင်အောင်လုပ်တဲ့ဟာမျိုးနော်အဲ့ဒါကသူတို့အနေနဲ့ကတော့သူတပါဒီလို့ယူတော့သူကပြောလိုက်တယ်ဗျအဲ့တော့အရင်တော့ကတော့ပြည်သူတွေကိုတော့ NLD ကနိုင်မှနော်ဖြစ်မယ်ဆိုတော့ဒီမိုကရေစီရပါဆိုတော့စစ်ပနောက်အောင်မရောက်ရင် NLD ကိုမဲပေးကြဆိုတော့မဲတွေမပြအောင်ပေါ့ဒီဒီတပါဒီအုပ်စုကဒီနော်ဒီမဲပြအောင်လုပ်ပြီးတော့ပဲပြည်သူကိုစစ်ပနောက်အောင်ဆွဲသွင်းတဲ့အုပ်စုဖြစ်တယ်ဆိုပြီးတော့သူတို့ကနော်အဲ့လိုယူဆခဲ့ကြတယ်အဲအခုလည်းဒီဒေါ်လာရေးမှာလည်းအဲ့လိုပဲဗျဒီလိုအမှန်တရားကိုထောက်ပြတဲ့လူတွေနော်အမှန်တရားထောက်ပြတဲ့လူတွေကိုသူတို့ကတပ်ပါတီဆိုပြီးတော့စီးရင်သွင်းတာတပ်ပါတီစီးရင်သွင်းတယ်နောက်တစ်ခုကသူတို့ကထပ်ပြီးတော့ဒီ definition ကိုထပ်ပြီးတော့ချက်ထွင်လိုက်တဲ့အခါမှာတော့ဒီတပ်ပါတီဒီစကားစဘဲကလူတွေဆိုပြီးသူတို့ကထပ်ပြီးတော့နော် definition ကိုထပ်ဆင့်ပြီးတော့ပွားလိုက်တယ်ဗျအဲ့တော့တပ်ပါတီဆိုတဲ့လူတွေကဘာလဲဆိုတော့ကျွန်တော်တို့လိုတော့ဝေပါတဲ့လူတွေကကျွန်တော်ကတော့ထိတ်ဆုံးပေါ့လေခေါင်းကြီးပေါ့ကချင်ဖုံဖုံကွာစားအောင်လည်းပါတယ်အိုင်လင်းလည်းပါတယ်ခင်မိုးလည်းပါတယ်နော်အဲ့လိုလူတွေကိုနော်ဒါနောက်ဆုံးဘိုးနဂါတို့ကတတ်ပါတယ်လို့သူကဆွဲထွက်ထုတ်နေခြင်းနဲ့ဗျအခုဇကိုင်းမှာဘိုးနဂါတို့ကနော်ဒီလိုထိန်းစော်ညိုဆဲအကောင်ရဲ့ဒီတင်ထားတဲ့ဒီဒါဒီ Telegram မှာဆိုရင်ဘိုးနဂါဆဲထားတာပုံမှာပေါ့ကြည်ညာကြီးပဲနော်ဘိုးနဂါဇကိုင်းမှာစစ်ထိုးတဲ့ခါမှာသူကရှောင်နေတယ်ပါတယ်ဒါလေးလျှောက်ပြောတယ်အဲ့ဘာကြောင့်လို့လောက်ရတယ်ဆိုတာလည်းကျွန်တော်ထပ်ပြောပြမယ်နော်အဲ့တော့သူတို့ရဲ့ယူဆပါလို့တပ်ပါတီတီဒေါ်လာရဲ့ဖြည့်စည်းမှာစကားစားရဲ့တချို့ဒလာအုပ်စုဒါတွေကိုတပ်ပါတို့သတ်မှတ်တယ်။အဲ့တော့အဲ့ဒီတပ်ပါတို့အများဆုံးကိုပြောတဲ့လူတွေကဘယ်လိုလိုလဲဆိုတော့ဒီပါဆယ်လို့တော့အုပ်စုကတော့ဒါအများဆုံးပဲ။အရင်တော့နေမျိုးဘကုတ်ပြောတယ်အခုနေမျိုးဘကုတ်အတန်းတော့မကြားတော့ဘယ်တော့ရှိချီတော့ရှိသေးရလားမသိဘူးနော်။အဲ့ဒီပါဆယ်လို့တော့အုပ်စုကနေပြီးတော့ဒီတပ်ပါတီဟိုနေ့ကပဲပြောတယ်သူ့အကောင့်ကိုနော်ဒီ blue page ကိုပြောင်းလို့ဒါတပ်ပါဒီအုပ်စုလေအဲ့ဒီ blue page ကတော့ပြတ်မှာမဟုတ်ဘူးကသူကလို့ဒီ edit page ဖြစ်တာအဲ့ဒါလည်းကျွန်တော်ထပ်ပြီးတော့တင်ပြမယ်နော် Facebook ရဲ့ policy လေးကျွန်တော်ထပ်ပြင်ပြမယ်ဒီအကောင့်က
တမင်ပြတ်လာတော့သူကလူဒီအဒီဘိတ်လောက်ထားတာလားဆိုတာအဲ့ဒါကျွန်တော်ထပ်ပြီးတော့ပြောမယ်နော်အခုလောဆယ်အဲ့အကြောင်းမြောက်တယ်အခုကျွန်တော်တပ်ပါဒီကြောင်းရှင်းနေတာအဲ့တော့အဲ့တပ်ပါဒီဆိုရင်သူတို့ကနေဆွဲရတယ်ဒါပေမဲ့တကယ်ဖြစ်တာခင်ဗျားတို့ကြည့်ရဲဆိုတာတပ်ပါဒီဆိုရဲ့အဓိပ္ပာယ်ရဲ့နော်သူတို့ရဲ့နော်ဟိုဓာဖက်နေရေးဖွဲ့ဆိုတာဆိုရင်နိုင်ငံအာဏာကိုအချောင်ဝင်ယူခြင်းတဲ့အုပ်စုဒါကိုတပ်ပါဒီလို့သူပါတယ်ပြီးတော့နော်အဓိပ္ပာယ်သတ်မှတ်ထားတယ်အဲ့တော့နိုင်ငံအာဏာကိုခင်ဗျားတို့ဘယ်လိုယူမလဲနိုင်ငံအာဏာဆိုတာအခုခေတ်ကတော့ရှင်းရင်းပြောရရင်တော့အင်တာနက်ခေတ်ပြန်နော် ID ခေတ်နော် ID ခေတ်ဆိုတော့နိုင်ငံတကာရဲ့ပတ်သက်တဲ့အချက်အလက်တွေအကုန်လုံးဒီနော်ကွန်ပျူတာနဲ့မှဆက်သွယ်ထားတယ်နော်ဒီနိုင်ငံတကာမှာငွေကြေးနော်အထုပ်အသွင်းလုပ်တဲ့ဟာတွေနိုင်ငံသားနဲ့ဆက်ဆံတာတွေနိုင်ငံသားနဲ့ကုန်သွယ်တာတွေနိုင်ငံသားနဲ့ဆက်ဆံတဲ့နော်ဒီလိုစီးပွားရေးလုပ်ငန်းတွေဒါတွေအကုန်လုံးကိုချိတ်ဆက်ထားတာကျွန်တော်အခုဒီဩစတြေးလျမှာဆိုရင်ဩစတြေးလျတက်စင်းအော်ဖစ်ရှိတဲ့ဂါဘာမဲအဖွဲ့ဒါပါမဲတွေရှိတယ်သူတို့စာပါတွေရနေပြီးတော့ပါနော်ဒီနေရာအပေါင်းစုံကိုကချိတ်ထားတာချိတ်ထားတယ်ဆိုတော့ဟိုဝင်ကြီးဌာနဟိုဒီကုမ္ပဏီတွေကတင်လိုက်တဲ့စာပါတွေကိုကအစိုးရရဲ့စာပါတွေရောက်တယ်ရောက်တဲ့ကမှအစိုးရစာပါကနေပြီးတော့ဘယ်နေရာမှာဖြစ်ကြတော့တန်းသိတာဒါကဘာလဲဆိုတော့ e-gava ပဲ system ပေါ့လေအခုနော်အမှန်တန်ထွန်းကားတဲ့ခေတ်မှာဆိုရင်ဒီ internet စာပါစနစ်ကအစိုးရတရက်ကရက်တီဖို့လှုပ်ရှားဖို့เนาะဂါပါမဲ့เนาะဒီ operation ကိုလုပ်ဖို့ကအမှန်တအရေးကြီးတဲ့အချက်ဖြစ်တယ်အဲ့တော့မေရှင်ကစပြီးတော့ e-government စနစ်ကြီးစခဲ့လဲဆိုတော့1992ပိုင်းတည်းကစခဲ့တာအဲ့ဒီအချိန်မှာ internet တွေစပေါ်လာတယ်အဲ့တော့စပေါ်လာတဲ့အခါမှာတော့ဗမာနိုင်ငံနဲ့ခေတ်နောက်မကြောက်ဘူးဗျာဗမာနိုင်ငံမှာ e-government စထောင်ဖို့အတွက်မြန်မာ .com ဆိုတဲ့ website ကို domain ကိုစပြီးတော့လုပ်ခဲ့တာကမေရှင်ကလုပ်ခဲ့တယ်ဆိုရင်ဟိုတနေ့ကကျွန်တော်တင်ပြတဲ့ထဲမှာပါပါတယ်ကျွန်တော်အချက်ပြ1995တည်းကလုပ်ခဲ့တယ်1995ခရစ်ကနေပြီးတော့မှ e-government လုပ်ခဲ့တယ်myanmar.com ဆိုတဲ့ domain ကိုလုပ်ခဲ့တယ်เนาะအဲလုပ်ခဲ့ပြီးတော့မှအဲ့ဒီ domain ကတစ်စင်ဒီချိတ်ဆက်တာတွေအများကြီးလုပ်တော့အခုချိန်ဒီခင်ဗျားတွက်ကြည့်လိုက်လေ1995ရင်2023ပြီတွက်ကြည့်လိုက်28နှစ်ရှိသွားပြီเนาะအနှစ်20ကျော်အနှစ်စိတ်အကျော်စုထားတဲ့ data တွေဒီအမတ်တာအများကြီးပဲเนาะဒီအများကြီးဖြစ်တဲ့ data တွေကချိတ်ဆက်တာတွေအများကြီးပဲနိုင်ငံကြားနဲ့ပတ်သက်တဲ့ချိတ်ဆက်တာတွေရောဗါတွေအများကြီးဖြစ်တယ်အဲ့ data အဲ့ domain အဲ့ဒီ domain ကမြန်မာ .com เนาะအဲ့လိုဟာမျိုးလုပ်ခဲ့တယ်เนาะအဲ့တော့ဟိုတနေ့ကျွန်တော်ပြောလို့ပါလေဒီမြန်မာ .com ရဲ့ site ကပါဆယ်လိုရောက်ရဖို့ဘူးလို့ယူသွားပြီလို့ပြောတယ်အဲ့အချို့ကပြောတယ်ဗျဒီလက်ပေါ်ပြီးတီးကြပြောပါတဲ့ဟို internet မှာ bo ဆိုတော့ပါဒါတခုတည်းအောင်သူတို့ကတခြားမဘူးဖြစ်တယ်ဆိုပြီးတော့ပြောမှာဗောတဲ့တခြား bio ပါတဲ့လူတကူဖြစ်မှာဗောဝင်းဖို့လည်းဖြစ်တာလေဘုံမြရလည်းဖြစ်နိုင်တာဟုတ်တယ်ဗျာเนาะဒီဘိုးဆို bio ပါတဲ့ဆိုတာအများကြီးဖြစ်တော့ရတယ်လေအဲ့တော့ဒါကခင်ဗျားမပူနဲ့ဗျာမရောက်နေဆိုတော့ဒီ bio တခုတည်းတော့ပြောမနေဘူးဗျာကြောင့်တော့ internet ip address ကြီးဘလို့တက်တယ်မရလို့တယ်အကုန်လုံးကဒါ record တွေရှိကြီးလားအဲ့တော့ဒီ bio တခုတည်းပါတော့ကတော့ဂါတယ်ဘုံဘုံလို့ပြောလို့မရအောင်เนาะအော် bio internet ip address ကြီးကတက်တဲ့ဟာတွေအကုန်လုံးကရှိကြီးလားအဲ့တော့နော်အဲ့ဒါနဲ့စတာအဲ့ဒါနဲ့စပြီးတော့လည်းပဲဒီအထိရောက်သွားတာအဲ့ဒီ IP address ကိုလိုက်လို့လည်းပဲဒီလိုရောက်သွားတာနော်ဒီစိရောက်သွားတာဒါကတော့ ID နားလည်တဲ့လူတွေကလို့ရှင်းပြီလားပြောရမလို့အဲ့တော့နော်အဲ့ဒီဒီ internet server ကိုရယူလိုက်တယ်ဆိုတော့ကျွန်တော်နည်းနည်းထပ်ပြီးတော့နော်ဘာဖြစ်ခဲ့တယ်ဆိုတော့ကျွန်တော်နည်းနည်းနောက်ကျောင်းပြန်ဆင်းလွယ်နော်စဉ်းစားကြည့်မယ်ဒီ internet server ကရှင်းပြောရရင်နော်ဒီမှာရှိတဲ့ data အစိတ်ပိုင်းတွေဒီတိုင်းပြည်တစ်ခုအတွက်အရေးကြီးတဲ့အဖြစ်တဲ့နိုင်ငံတော်ရဲ့လှုပ်ဝဲချက်ဖြစ်တယ်။နိုင်ငံတော်ရဲ့လှုပ်ဝဲချက်ကိုနော်ပေါက်ကြားလို့မရဘူး။နိုင်ငံတော်လှုပ်ဝဲချက်ကိုပေါက်ကြားလို့မရဘူး။ဥပမာတစ်ခုကျွန်တော်ပြောပြမယ်နော်။ Hillary Clinton အမေရိကန်နိုင်ငံသားရဲ့ဝန်ကြီး Secretary of State ဖြစ်တယ်။သူတကပြဿနာတက်တာပါလေ။သူကပြဿနာတက်တာကနော်အစိုးရ data တွေသုံးလို့ပြဿနာတက်တာမဟုတ်ဘူး။သူက Secretary of State ဆိုတော့နိုင်ငံသားတွေသူ့ကို email တွေပို့တာအများကြီး။အဲ့တော့သူ့အိမ်မှာက तू personal email ကိုနော် तू personalမေးအကောင်လည်းရှိတယ်အဲ့ဒါနဲ့ तू ကလက်ခံတာအဲ့ဒါတော့ तू ပြန်လာတယ်ဘာလို့ဒီ secretary of state ကတဲ့ဒီ government server ကနေပြီးတော့မေးမဖို့ပဲနေတယ် तू ဘာလို့ तू က तू အိမ်မှာထပ်ပြီးတော့မေး server တခုထပ်ထားရတယ်အဲ့ဒီပြဿနာတက်တယ်ဒါတော့ဒါကြောင့် Hillary Clinton ရှင်းပြခဲ့ရတယ်ဘလို့ပြရှင်းလဲဆိုဒီမှာတော့ congress မှာတော့ဘွားပြီးရှင်းပြရတာရှိတယ်နော်အဲ့တော့ဘာကြောင့်လဲဆိုတော့ဒါတော့ तू ပို့တာက तू ရဲ့ personal ပို့တာ personal email account နဲ့ပို့တာ email ညာများတော့ तू က तू personalနော်ပို့တဲ့ email ကိုသူအကောင့်နဲ့ထားမယ်အဲ့ဒီအကောင့်စာပါနဲ့သူပို့တာအစိုးရရဲ့ site ကိုလည်းသုံးတာမဟုတ်ဘူးအစိုးရ data လည်းသူသုံးတာမဟုတ်ဘူးမသုံးဘဲနဲ့သူ personal email account နဲ့သူ့ကို personally ပို့တဲ့ email တွေပြန်လာတော့မှပြိုက်ပြဿနာတက်ခဲ့တယ်ဒါအမေရိကန်လိုနိုင်ငံမှာပြဿနာတက်ခဲ့တာဒါပေမဲ့သူကတော့မဟုတ်တာမဟုတ်ဘူးလေ
မဟုတ်တာဘူးတော့ငါးပါးရဲ့ data လည်းဘာမှပောက်တာပြီးတော့ဘာပြန်ပြတ်တာမဟုတ်ဘူးပေါ့နော်ဟုတ်ရင်တော့သူအခုလေးရေးတဲ့ရောက်နေမှာပေါ့ဒီလောက်ထိအရေးကြီးတဲ့ data ပြောရအဲ့တော့ဒီလောက်ထိအရေးကြီးတဲ့ဒီ data ဆိုတာဒိုင်းကန်နဲ့ဂိုင်းနဲ့ပတ်သက်တယ်နော်အချက်အလက်တွေ state secret လို့ခေါ်တယ်အဲ့ဒီအချက်အလက်စုပြတဲ့ဒီဒီ site တွေဟာဒီနော်ဘယ်လိုနည်းနဲ့မှနော်တခြားနိုင်ငံကိုရောက်ဖို့လည်းအကြောင်းမရှိဘူးနော်တခြားလူတယောက်ရောက်ဖို့လည်းအကြောင်းမရှိဘူးတရားဝင်ယာဓုအာနာရယူထားပြီးတော့လူမဟုတ်ပဲနဲ့တာဝန်ရှိတဲ့လူမဟုတ်ပဲနဲ့အဲ့ဒီလူတယောက်ရဲ့လက်ထက်လည်းဘယ်လိုမှရယူပါမရှိဘူးနော်ခင်ဗျားတို့ကျွန်တော်ပြောရရှင်းတယ်နော်ဘာကြောင့်လဲဒီ data တွေအားလုံးကခင်ဗျားပိုင်တာလည်းမဟုတ်ကျွန်တော်ပိုင်တာလည်းမဟုတ်ဘယ်သူမှမပိုင်အစိုးရလည်းမပိုင်ဘူးဒါပြည်သူပြည်သားတွေအားလုံးပိုင်တာပြည်သူပြည်သားတွေပါလုံးပိုင်တဲ့ data ဒီဗမာနိုင်ငံထဲမှာပဲရှိရမယ်ဒီ data ဘယ်လိုနည်းမှနော်နိုင်ငံကြားကနေပြီးတော့ယူရိုလည်းမရဘူးဘလို့မှတခြားလူလက်ထက်နဲ့ရောက်စရာအကြောင်းမရှိဘူးအခုဘလောက်ကြီးဆိုးဝါးဝါလဲဆိုတော့ဒီမြန်မာ .com ရဲ့စာနော်ဒီ data ဆွဲဟာကိုဒီ domain ကို godaddy.com မှာကိုင်း worldwide media နဲ့ဒါလေလံဆွဲထားတဲ့ပုံစံမျိုးရောက်သွားတယ်ဘလောက်ကြီးကဆိုးဝါးတယ်ဘလောက်ကြီးနော်ပျောက်ပြက်တာခင်ဗျားတို့လည်းကြည့်ကြနော်အဲ့ဒီဒီ data ကတန်ဖိုးမရှိတဲ့ဟာမျိုးဆိုရင်ဘလို့လောက်ကြတယ်ခင်ဗျားနော် worldwide media နဲ့လောက်ပါလေအခုကျွန်တော်တို့ IUI technical college data ရှိရလားကျွန်တော် worldwide media ပြောဒီအယူလို့ပြောပါဘောရခင်ဗျာကျွန်တော် website ကတာမအဲ့လောက်ဒီတာမမတာတာဟုတ်ဟုတ်လားနော်ကျွန်တော်တို့ website ရှိတာပဲကျွန်တော် website က worldwide media တောင်းလို့တော့ gain အယူလို့ပြောပါဘောဒီကော UI လို့ပြောပါဘောတကယ်တာမရှိတဲ့ဒီ site မလို့ဒီလောက်ထိတာမရှိတဲ့ဟာကိုဒီလိုဒီလောက်ထိတာမရှိတဲ့အရေးကြီးတဲ့ domain ကိုမှဒီနော် godaddy.com လို့ဟာပြောပါ worldwide media နဲ့ကလည်းနော်အဘယ်ပြင်းနေတော့ဘလောက်ထိကျွန်တော်တို့တိုင်းပြီဘလောက်ဖြစ်သွားပြီလဲခင်ဗျားတို့ကြည့်နော်ဘလောက်ထိတိုင်းပြီရောက်စားခါပြီလဲဆိုတာခင်ဗျားတို့ကြည့်ရဘလောက်ထိကျွန်တော်တို့နော်ဟိုတိုင်းပြီတန်ဖိုးမရှိဖြစ်တယ်ဆိုတာခင်ဗျားတို့ကြည့်ရဘလောက်ထိကျွန်တော်လုံခြုံမှုကင်းမဲ့တယ်ဆိုတာခင်ဗျားတို့တော့ပြီးဖို့လို့ဘယ်သူရောက်မလဲအဲ့ဒီဟာကဒီပါဆယ်လိုယောက်ျားယောက်သူကနေပြီးအဲ့ဒါကိုယူလိုက်တယ်ယူလိုက်တယ်ဆိုတာအဲ့ဒီမြန်မာတော်ကုန်းကိုကြည့်ရတော့သူဘာမှတွေ့မှာမဟုတ်ဘူးသူတို့မတရားသေးဘူးနော်မြန်မာတော်ကုန်းလည်းမတရားသေးဘူးအဲ့သူလောက်ထားတဲ့သူကုမ္ပဏီလည်းရှိတယ်ပေါ့လေဟိုပါလေ welcome to site website ဆိုရဲဟာလို့အဲ့ဒါလည်းမတရားသေးဘူးဒါပေမဲ့အစင်းသိရှိပြီလားเนาะတင်တယ်ဆိုတော့လွယ်လေဒီကဗျာ click လုပ်လိုက်တာရယ်ကိုလုံးတန်းတက်ပါပဲ data တွေကိုလုံးလုံးစီရှိလာပြီလားအဲ့တော့ဘာကြောင့်အဲ့လိုလုပ်တယ်လဲဘာကြောင့်အဲ့လိုလုပ်လဲသူတို့ကနေပြီးတော့တိုင်းပြည်အာဏာကိုယူဖို့လုပ်နေတာเนาะကြောက်ပြောချင်တာသူတို့ကတိုင်းပြည်အာဏာကိုယူဖို့လုပ်နေတာဘယ်လိုလုပ်တယ်လဲဆိုရင်ဒီတိုင်းပြည်အာဏာကနေသူတို့လက်ထဲကိုအာဏာဒီနေ့ရောက်နှက်ပါအယူဆိုင်ကနော်အွန်လိုင်းတက်လာမယ်သူတို့အကုန်လုံးချုပ်ကင်ပြီးတော့ကင်ွယ်မယ်ဒီလိုလုပ်ဖို့တည်းလုပ်နေတာဒါတော့အဲ့တော့သူတို့ပြောတဲ့ဟာတည်းသူတို့ကိုပြန်ပြီးတော့ဘက်ကိုပြန်လိုက်ကြည့်လေတတ်ပါဒီရောက်လို့သူတို့ကတတ်ပါဒီဘာကြောင့်လဲနော်သူတို့က independent verification လုပ်တဲ့တတ်ပါဒီဆိုတဲ့အယူဆောင်သူကလက်မခံဘူးတတ်ပါဒီဆိုတာကစကားစားလည်းမဟုတ်ဘူးပြည်သူတော်လိုင်းမဟုတ်ပဲလေရားကနေပြီးအချောင်အာနာကိုရအောင်လူလုံနေတယ်ဆိုတော့အတွက်အဲ့လိုလုံတဲ့လူတွေသည်နော်ကာယကံမြောက်လည်းပဲ state secret တွေကိုမှအစင်တင်တိုင်းစုဆောင်ပြီးတော့မှလုံထားပြီနော်တဲ့အစိုးရကြေညာပြီးတော့လုံဖို့ပဲကြံတော့ဒီတစ်ဆက်ပဲကြံတော့ဒါတပ်ပါဒီပဲတပ်ပါဒီဘဒူလဲဆိုတာခင်ဗျားတို့ရှင်းရှင်းကြပြီဟုတ်လားအဲ့ဒီအုပ်စုကတပ်ပါဒီဖြစ်နေတယ်နော်အဲ့ဒီအုပ်စုတပ်ပါတီဖြစ်ပြီးတော့သူတို့တပ်ပါတီဖြစ်တယ်သူမဟုတ်တာလုပ်ထားတာကိုမှဟိုကောင်ကတပ်ပါတီဒီကောင်ကတပ်ပါတီဒေါက်တာကျော်နဲ့ကတပ်ပါတီဂွမ်ဆောင်ကတပ်ပါတီအိုင်ရင်းကတပ်ပါတီခေမိုးကတပ်ပါတီရှောက်ပြီးလူတကာရှောက်ပြီးဆဲထုတ်ပြီးတော့ကဲဆဲခါအောင်လုပ်နေတယ်လေအဲ့တော့ဒီလိုလုပ်တဲ့ဆာမျိုးဆိုတော့နော်ဒီလိုလုပ်နေတယ်နော်ဟာမျိုးတွေကနော်ချစ်ချစ်ပိုက်ကိုမဟုတ်တာလည်းလုပ်သေးတယ်သူများတဲ့သူကဆွဲထည့်ပြီးတော့ကြုံကြုံပြီးတော့ကန့်ထားတာပေါ့ဗျာဟာကျော်ပြီးကန်ထားတဲ့ရင်ကားပြင်တော့ကိုမဟုတ်တာလုပ်တာတွေကလူကိုဘက်ကိုအာနာဟိုအာယုံမရောက်တော့အဲ့ဒီလူပြပဲအာယုံရောက်နေတယ်အဲ့ဒါမျိုးလုပ်တာမျိုးကဒါပဲဆိုတော့ဒါသူကတပ်ပါဒီစစ်အဲ့တော့တပ်ပါဒီကခင်ဗျားတို့ပြပါဘွာဒီပန်ဆယ်လိုအုပ်စုကတပ်ပါဒီစစ်သူတို့တပ်ပါဒီဘာကြောင့်လဲသူတို့အနေနဲ့နော်ပြည်သူတော်လာရေးမှာခေါင်းပုံဖြတ်ပြီးတော့သူတို့အာလာရအောင်လုပ်နေတယ်ဘယ်သူအကူညီတဲ့ရုပ်နဲ့အင်းနေဝင်အကူညီတဲ့လုပ်နေတယ်နော်အဲ့တော့အေးဒီဝင်အကူညီနဲ့လုပ်နေရုံနဲ့ဒါတွေမကလေဘူးပြဖျောက်ထပ်ပြီးမေးဖို့တခုထပ်မေးမယ်လေဒါဟုတ်ဒါနဲ့ပတ်သက်လို့ NUG ကလူတွေမသိဘူးလားဆိုတော့ကျွန်တော်စိတ်တော်သိတဲ့လူတွေသိမယ်နော်ဒါပေမဲ့လူတိုင်းကတော့သိချင်မှသိမယ်သိတဲ့လူတွေသိမယ်မသိပဲဘူးဆိုအောင်မဖြစ်နိုင်ဘူးသိတဲ့လူတွေသိမယ်ဘယ်လိုလူတွေသိနိုင်တယ်လဲဆိုရင်တော့စီးပွားရေးကိုအဓိကထားတဲ့လူမျိုးတွေသိနိုင်တယ်စ
စစ်ဘက်ကနေပြီးတော့ထွက်လာတဲ့လူမျိုးတွေလည်းသိနိုင်တယ်နော်အဲ့တော့ဒီ NUG မှာရှိတဲ့ဒီဝန်ကြီးဝန်ကလေးတွေသူတို့စီအာဘေးမှာပါတဲ့လူတွေခင်ဗျားတို့ကြည့်လိုက်ဘယ်သူကစစ်ဘက်ကထွက်လာတဲ့လူတွေလဲဘယ်သူက NLD အမတ်ကနေပြီးတော့မှနော်ဘေးဘယ်ခါရတဲ့လူကဘယ်သူကတော့စီးပွားရေးကိုအဓိကကင်နေအဲ့လူတွေကဆက်ပြီးတော့နော်သူသိနိုင်တယ်ဒါမဲ့သိတာကိုလည်းသူတို့ကနေပေးထုတ်ထားတယ်ဗျအဲ့တော့ဘာလို့ပေးထုတ်ထားလဲဆိုတော့ရှင်းရှင်းပြောတော့ပတ်စာမယ်ဒီကိုချမ်းသာဖို့ကိုရဖို့ဒါအဓိကထားတာနော်ဒီလိုလုပ်နေအဲ့ဒီ NUG တမမသိတဲ့လူတွေရှိတော့လဲမသိတဲ့လူတွေခုနပြောလို့အာလာရဖို့ပဲနော်ဟုတ်ဦးစားပေးတဲ့လူတွေကတော့ဒီလောက်ထိလောက်တာသိချင်မှသိမယ်လေဒါပေမဲ့ तू ကမသိဘူးဟုတ်သိချင်တဲ့လူကသိတယ်လေအဲ့တော့ဘလို့ဖြစ်လဲဆိုတော့ဒီຫນွေဦးတော်လာရေးပါကနော်အန်ယူဂျီကိုဘာလို့ထောက်ခံကြလဲဘာကြောင့်မလို့တကယ်မြေပြင်တော်လာရေးစပါးတွေကိုမထောက်ခံကြတဲ့လူတွေလည်းရှိတယ်ဆိုတာဘာလဲဆိုတော့တော်တော်များများတချို့ကရှင်းရင်းပြောရရင်တော့ဘာပါကြီးမှာနော်အရင်တော့ဆိုရင်ဒီလိုနာအဖာတွေနာဝတာတွေလက်ထက်မှာလည်းပဲယာဓုယူခဲ့တဲ့လူမျိုးတွေသားသမီးတွေနော်အဖေကတော့အရင်ကဘာဖြစ်ခဲ့လို့သူ့သားကဒီမှာရောက်နေတာမျိုးဒီလိုလူမျိုးတရားလည်းပဲ NUG ကိုထောက်ခံတယ်။ဘာကြောင့်ထောက်ခံတယ်လဲ NUG ရဲ့အခြေအနေကသူကသိနေတယ်။နော် NUG ကိုထောက်ခံလိုက်တဲ့ခါပြအဲ့ NUG မှာပါတဲ့ဒီ CIA ဘေးမှာပါတဲ့လူတွေကချင်းချင်းပြောရတော့ NLD အမတ်ဟောင်းတွေကလာတယ်။ MLD အဆိုတဲ့ပါတီကလည်းပဲအရင်ကျွန်တော်ပြောခဲ့ဘူးပေါ့လေ။ဒါစစ်ဘိုလ်တွေကယူနီဘောက်ချုပ်ပြီးတော့ထောင်တဲ့ပါတီမျိုးဒီလိုပါတီမျိုးပါလို့ဆိုရင်ရှင်းရှင်းပြောတော့ဒီလိုလက်ရှိကျင့်သုံးနေတဲ့ဒီတော့ဆကားဆပုံတိုင်းနဲ့တိတ်တော့ချားမှာမဟုတ်တော့သူတို့နေရာရမယ်သူတို့နေရာရမယ်သူတို့အနေချောင်းမယ်တကယ်တကယ်တော်လာရင်အစ်စ်အပန်တွေအောင်လာတယ်ဆိုတော့ဒါအနေမချောင်းဘူးဒါကြောင့်မလို့လေအဲ့လိုလူတွေကလည်းပဲအန်ဂျီဂျီကိုစွတ်ထောက်ခံပြီးတော့မှနော်တကယ်တော့တိုက်ပွဲဝင်တဲ့တော်လာရင်သမားတွေကိုသူတို့ကဘေးဖယ်ချနေတယ်ဒါကိုအန်ဂျီဂျီဝေဖန်တဲ့လူတွေကိုတိုက်ပြီးဖျက်မဲ့လူတွေလို့ပုံစံမျိုးတွေသူတို့ကလုပ်တယ်နော်ဒီလိုလုပ်ကြတာဟာပါလဲဆိုရင်အခုဒီပါလေအများကြီးရှိနေတယ်အဲ့တော့ကျွန်တော်တို့ကဘာဖြစ်တယ်လဲဆိုတော့နော်အဓိကနိုင်ငံရဲ့အဓိကလှုပ်ဝဲချက်ဆိုတဲ့ဟာတွေအကုန်လုံးကလည်းပဲသူတို့လည်းလည်းရောက်သွားပြီသူတို့အာဏာရဖို့ပဲလိုတော့တယ်အာဏာယူဖို့ပဲလိုတော့တယ်လိုအာဏာယူဖို့လိုတဲ့အခါမှာဆိုရင်တော့သူတို့အာဏာကိုဒီလိုမဟုတ်တာဟုတ်ကလုပ်နေတာတွေကိုသူတို့ဖုံးကွယ်ပြီးတော့တကယ်တကယ်ပြည်သူတော်လာရေးအတွက်တိုက်ပွဲဝင်တဲ့လူတွေကိုဆွဲချတယ်ဥပမာဘိုးနဂါကိုဒီနော်ဒီပါဆယ်လုံးကနင့်ကဝေဖန်တာအဲ့ဒါမျိုးကတကယ်တော်လာနဲ့တော်သမားတွေကိုသူကဆွဲချနေရအစားလည်းဘိုးဆောင်ကအများကြီးဆွဲချခဲ့တယ်အဲ့ဒီကမှာတော့အခုကနော်ဒီသူတို့အနေနဲ့ဘလို့လုပ်တယ်ဆိုတော့ဒီပကဖဆိုတဲ့အဖွဲ့အစည်းတွေပါနော်သူတို့အာဏာကိုရဖို့အတွက်သူကစီးယုံနေတာအဲ့တော့ခင်ဗျားတို့ကပြောမယ်လေဒါပကဖကစကားဆနဲ့နော်စကားစားပါကားပါမှာကြိုက်ပါမှာမဟုတ်တာအခုပဲစစ်ထိုးလို့ဖြစ်နေတာဒါကြောင့်ကျွန်တော်ပြောပြမယ်နော်ဒီစစ်တပ်ထဲမှာလည်းပဲဘလို့ဖြစ်နေတယ်ဆိုရင်နော်မင်းအောင်လိုင်းကိုထောက်ခံတဲ့အုပ်စုရှိမယ်မင်းအောင်လိုင်းကိုမကြိုက်တဲ့အုပ်စုရှိမယ်သို့တော့မင်းအောင်လိုင်းကိုမကြိုက်တဲ့အုပ်စုကလည်းပဲရှင်းရှင်းပြောဒီပြည်သူတော်လိုင်းသမားအစ်စ်တူကိုခြေမုံးကျင်တယ်အဲ့တော့အဲ့လိုခြေမုံးဖို့အတွက်နော်လုံနေတာရှိတယ်အဲမင်းအောင်လိုင်းကိုမကြိုက်တဲ့အုပ်စုကလည်းရှိတယ်အဲ့တော့ဘလို့ဖြစ်လဲဆိုတော့ဗျဒီအေးဒီဝင်းနဲ့ဒီမင်းအောင်လိုင်းကတော့ဒါကပေါ်တင်တိုင်းတော့မချဲသေးတာလေဒါပေမဲ့တယောက်တယောက်တော့ခြီတော့ကြည်နေကြတာပဲ။ဘာကြောင့်လဲဆိုတော့အင်းနေဝင်ဆိုပဲဇာရတယ်မနေဘူးလေ။ရှင်းပါသူ့အမေဆန်သာဝင်ရအာသာသိမ့်ဖို့လုပ်ခဲ့တာ哦။လုပ်ခဲ့တာ哦မှခင်ညွန့်တော့ကနေဥွားတော့။နော်သူတို့ကနည်းနည်းညိန်သွားတာ။သူကခြီကြည့်နေတာဒါပေမဲ့ပေါ်တင်တော့မပြုတ်သေးဘူး။ပေါ်တင်မလုပ်သေးပဲနဲ့တယောက်ခြီတယောက်ကြည်နေတဲ့အခြေအနေရှိတယ်။နော်အဲ့တော့သူတို့ဘက်ကထွက်လာတဲ့ဖရဲဒီဘာညာဆိုတာလေခင်ဗျာပြည်သူဒေါ်လာရေးဟန်ရွက်ပါတဲ့ပါမလို့ခင်ဗျာမယူစားရဲသူတို့ချင်းချင်းခြီကြည့်တဲ့လူလည်းအများကြီးဖြစ်နိုင်တယ်။အဲ့လိုဖြစ်နေတဲ့အခြေအနေရှိတယ်။အဲ့လိုအခြေအနေဖြစ်နေတဲ့အခါမှာဆိုရင်ဒီပါဆယ်လိုအုပ်စုကဒီပကဖကိုမှ NUG ရဲ့အလံကိုအောက်ကိုကနော်အသုံးပြုပြီးတော့ပကပတို့တော့ဖဲ့စည်းုံလဲသူတို့ရဲ့နော်ကပိုက်ဆောင်တပ်ဟာမျိုးဖြစ်အောင်သူတို့လှုပ်လာတာ။ဒါကြောင့်လည်းတကယ်မြေကြီးမှာတော်လန်နဲ့တိုက်သမားတွေကိုနော်ဒီကိုနောက်ကနေနောက်ကျောင်းဓာတ်နဲ့ထိုးတာတွေလှုပ်လာတာ။ဒါကြောင့်မလို့ကျွန်တော်ပြောချင်တာကဘာလဲဆိုတော့ဒီ NUG အောက်မှာရှိတဲ့ပကပတွေအားလုံးကခင်ဗျားတို့ရဲ့အနေအထားကိုခင်ဗျားတို့ပြန်ပြီးတော့နော်သုံးသပ်ဖို့လိုတယ်။ခင်ဗျားတို့ကတော့ပြည်သူတော်လာရေးအတွက်အောင်မြင်ဖို့အတွက်ခင်ဗျားတို့ဝင်တယ်။ဒါပေမဲ့တကယ်ကခင်ဗျားတို့ဘလို့ထိမ့်ချုပ်နေတယ်။ဒီပါဆယ်ဆိုတဲ့ဟာမကနေတစ်ဆင့်ထိမ့်ချုပ်နေပြီးတော့အဲ့ဒီပါဆယ်လိုတဲ့ဟာမအနောက်မှာအင်းနေဝင်လို့အုပ်စုရှိနေတယ်။အဲ့ဒါတွေကတကယ်တည်းပြည်သူအာဏာကိုအချောင်ယူဖို့အတွက်စောင့်နေတဲ့နော်မြေခွင်းလိုစောင့်နေတဲ့ဟာတွေဒါသဗ္ဗာဒီအုပ်စုအစ်င့်တွေဒီလိုသဗ္ဗာဒီအုပ်စုအစ်င့်တွေကရဲ့ဩဇာတရားမှုကိုနော်လက်ခံပြီးတော့နော်တကယ်ပြည်သူတော်လာရင်သမားအစ်င့်ပန်းတွေကိုလိုက်ချေဒုက္ခပေးနေတယ်ပါကဖားမှာရှိတဲ့လူတွေခင်ဗျားတို့သိဖို့လိုတယ်။ဒါကြောင့်မလို့အခုကပါလဲဆိုတော့နော်ဒီစကိုင်းတွေတောင်စစ်ထိုးတဲ့အခါမှာဒီမေးအောင်လိုင်းကစစ်ထိုးတဲ့တက်ကစစ်ထိုးတဲ့အခါမှာဆိုတချို့ပါကပါရည်တဲ့
ထိကြတာရှိတယ်ဗျာနော်သေးကြသေးကြတယ်ရှိတယ်အဲကျွန်တော်တို့ကတော့အကလုံးပါကပါသေးဘောလေကိုလူတွေသေးလာပဲဆိုပြီးကျွန်တော်တို့ကနော်ဒီစိတ်မကောင်းတော့ဖြစ်ကြတာဗောဒါပေမဲ့လည်းနည်းနည်းပါးပါးလို့ကြည်ပါဆိုရင်တော့အဲအဲ့ဒီပါကဖားတွေကဘလို့ပုံစံမျိုးရှိတယ်လေနော်တကယ်တကယ်ရောပြည်သူဘက်ကိုပါတဲ့လူတွေဟုတ်ရဲ့လားတကယ်တကယ်ပါဆယ်လို့အုပ်စုကနေပြီးတော့မှဒီအင်းတွေဝင်ရနောက်ကနေပြီးတော့ထိန်းချုပ်တာဟာမျိုးတွေဖြစ်နိုင်သလားဒါတွေကိုကြောင်ကစီစစ်ဖို့လိုတယ်ဗျအဲ့တော့အခုဇဂိုင်းဒေတာကိုစစ်ဆိုးတဲ့အခါမှာတော့ဇဂိုင်းဒေတာကိုစစ်ထိုးတော့ငကားဘုံငကားတပ်ဖွဲ့က BNR ရဘယ်သွားနေလဲဆိုပြီးတော့အဲ့မှာဒီနော်ဟိန်းစော်ညိုဆွဲကောင်ကသူ့ရဲ့တယ်လီဂရမ်ကောင်ကအများကြီးမော့မကြအောင်ဆဲထားတယ်ဗျကျွန်တော်အမြင်ပြောရရင်တော့ခင်ဗျားတို့ကနော်ဒီအချိန်မှာမြေပြင်မှာရှိတဲ့ပါကပါတွေကခင်ဗျားတို့နဲ့အတူတိုက်ပွဲဝင်နော်ပြည်သူအတွက်ရည်တည်မယ်ဆိုရင်နော်ဘုံနဂါတို့အပါဝင်တကယ်တမ်းအစ်စ်မှဖြစ်တဲ့တော်လိုင်းသမားတွေနဲ့ခင်ဗျားတို့ပူးပေါင်းပါနော်နောက်တကခင်ဗျားတို့ကနေပြီးပါဆယ်လိုအုပ်စုကနေပြီးတော့နော်ဟိုပါဆယ်လိုအုပ်စုကိုခင်ဗျားတို့မယုံပါနဲ့သူ့အနောက်မှာဘာတွေရှိနေလဲဆိုတာကျွန်တော်အခုကြောင်းပြောပြပြီနော်ဒေတာနဲ့တကွာကြောင်းချပြပြပြီအဲ့လိုရှိနေတဲ့ခါမှာခင်ဗျားတို့အနေကိုနော်ချကျွေးပြီးတော့သူတို့အာလာရအောင်လုပ်နေတာအဲ့တော့စကားစားရဲဘလို့ဖြစ်လဲဆိုရင်ဒီပါဆယ်လိုတို့အုပ်စုကိုလည်း तू ကနော်ကြိုက်ချင်မှကြိုက်မယ်ဘာကြောင့်လဲဆိုတော့ तू အာနာလူဖို့လုံနေတယ်ဆိုတာ तू ကလည်းသိမှာပဲအဲ့တော့ तू ပါဆယ်လိုအုပ်စုမှာပါတယ်ဒီပါကပါအပါဝင်အဲ့ကောင်နေလဲ तू ကခြေမို့ဖို့လုံပါလေအဲ့တော့ခင်ဗျားတို့ကြားကြသွားမယ်နော်ရောက်မလို့မြေမြမာရှိတဲ့တော်လာရေးသမားတွေအနေနဲ့ကခင်ဗျားတို့ကတော့စစ်ထိုးလာတို့နော်ဒီလိုပါကဖဟိုကဝင်ပြီးတော့ဒီစကားစားတက်တရားဝင်တိုက်တယ်ဆိုလို့ခင်ဗျားတို့မခံရင်တော့ခင်ဗျားတို့ဖြစ်မယ်လို့တော့လည်းခင်ဗျားတို့ကစီစစ်ရမယ်အဲ့ဒီအကောင်တွေကတကယ်တကယ်ပြည်သူတော်လိုင်းကိုပါဝင်မဲ့လူတွေလားသို့မဟုတ်လည်းပဲဒီပါဆွဲလို့အုပ်စုရဲ့မှိုင်းမိပြီးတော့ပဲเนาะအင်းနေဝင်ထိန်းချုပ်မှုကခံနေတဲ့ကောင်မျိုးတွေဒါမျိုးတွေခဏောက်စီစစ်ရမယ်တကယ်တကယ်ပြည်သူတော်လိုင်းကိုရက်တည်တဲ့အဖွဲ့အစည်းဆိုရင်တော့เนาะတကယ်ညီညီမရှိတဲ့အဖွဲ့အစည်းရင်းနဲ့အများဆုံးပူပေါင်းပြီးတော့လုပ်ဖို့လိုတယ်အဲ့လိုမှမဟုတ်ပဲဆိုရင်တော့ဒီလူတွေကเนาะယုံရတာဟာမဟုတ်ဘူးဒါကြောင့်မို့ခင်ဗျားတို့အနေနဲ့အမှန်တရားသတိထားဖို့လိုတယ်ဗျာเนาะတိထားဖို့လိုပြီးတော့ကိုယ့်ရဲ့အင်အားကိုမပြုံးပြအောင်ခြေမုံမခံရအောင်တကယ်တော်လာရင်သမားတွေခြေမုံမခံရအောင်ခင်ဗျားတို့ကနီးပြူဟာကိုတင့်တော်လို့ဗျာသုံးဖို့လိုတယ်ခင်ဗျားတို့အခြေအနေကိုရအောင်စီစစ်ဖို့လိုတယ်ဒါကိုကျွန်တော်ကအကြံပေးကြတာအဲနောက်တစ်ခုကတော့ဗျာဒီပန်ဆယ်လိုကနော်အဲ့တော့အခုကျွန်တော်ပြောတာပြန်ပြီးတော့အခုရှိပြောတဲ့ဟာကိုကျွန်တော်ပြန်ပြီးနော်ချုံလိုက်မယ်ဆိုတော့ဘာဖြစ်နေလဲဆိုရင်အရေးကြီးတဲ့နော်တိုင်းပြည်မှာရှိတဲ့ state secret တွေပေါ့လေအရေးကြီးတဲ့ data အချက်လက်တွေကိုဘသူကယူထားလဲဆိုရင်ဒီပါဆယ်လိုအုပ်စုကယူထားတယ်သူတို့အနေနဲ့အာနာကိုအစင်နဲ့ယူဖို့အတွက်လည်းအစင်နဲ့လုပ်နေတယ်အဲ့ဒီခါမှာတော့အခုလိုကျွန်တော်တို့ဖြစ်သွားတာသူတို့ကနော်သူတို့မပြေချင်မှကြိုပြီးတော့ဘုံချထားရတဲ့ပုံစံ preemptive attack လုပ်ခါရတဲ့ပုံစံမျိုးဖြစ်သွားတော့သူတို့တော့ပျာသွားတယ်ကြပျာသွားလို့လည်းပဲနော်သူတို့တော့ဟိုဟာဖြစ်သွားတာအဲ့လိုဖြစ်သွားတာနော်ကျွန်တော်တို့ရဲ့ဒီလိုဒီ wiki လေးမှာပါခဲ့တဲ့ professional တွေဘာတွေပဲကျေးဇူးတင်ဖို့ကောင်းတယ်သူတို့လုံးမဲ့ဟာကိုကြိုပြီးကိုကနော်ကြိုနေထားလိုက်တဲ့ပုံစံမျိုးဖြစ်သွားတယ်ဖြစ်သွားတော့ဒါသူတို့နော်တော်တော်တော့နော်ဒါပေမဲ့သူတို့ကဒီတိုင်းနေပါမဟုတ်ဘူးသူတို့ကနော်လုံနေဦးမယ်သူတို့ကနော်ဟိုထပ်ပြီးတော့ကြံစီနေဦးမှာအခုလောလောဆယ်ခဏချိုထားပြီးတော့မှနောက်ထပ်သူတို့ကထပ်ပြီးလုံပါရောက်လို့ဒီမှာပါဆယ်လိုပုံကိုကြီးလိုက်တယ်ဆိုရင်သူတို့ဒီလိုဖြစ်သွားတဲ့အချက်လက်တွေကိုနော်သူကအခုချိန်မှာမလုပ်နေလဲဆိုတော့နော်တေသွားတဲ့လူတွေကလေသူကပြပြီးတော့မှကတဲ့အဲဒါတော့ကိုရှင်မီလာကိုဖြိုးစီရတော့လားမသိဘူးဗျဒါတွေသူကနေပြီးတော့နော်ဟိုမြို့မြစ်သာပြန်ခံယူအောင်လုပ်နေတယ်ဗျနော်အဲသူတို့လုပ်နေတဲ့ပုံစံနေဘာကြောင့်လဲဆိုတော့သူတို့ကသူတို့ဘလို့ပြန်ပုံစံမျိုးပြန်ဖမ်းမလဲဆိုတော့အဲပြည်သူ့ဘက်ကရပ်တည်တဲ့ပုံစံနေဘာတွေຢာတွေနဲ့ပြန်ပြီးတော့အချိုအသက်ပြီးလုပ်မဲ့ပုံစံမျိုးဗျဒါပေမဲ့သူတို့စိတ်ထဲမှာကတော့တမျိုးနော်အဲခင်ဗျားတို့အနေနဲ့ဒီအန်တီအောင်နော်ဒီလိုအလံထောင်ပြီးတော့ဒီပုံကင်တယ်ဆိုတော့ခင်ဗျားတို့ကမြစ်သာပြည်ပါရဲဒီကောင်မလေးကတော့ပြန်ပြီးကွာဖြစ်ပါလေထင်တယ်လေဒီလိုပဲခင်ဗျားတို့ကနော်မြေခွေးလို့လုပ်နေတာမျိုးသူတို့ data တွေအများကြီးရှိပြီနော်ဒါနဲ့ပတ်သက်လို့လည်းသူတို့ဘာမှနော်ရှင်းမရှိဘူးဒီ NUG ဘက်ကလူတိုင်းဘာမှဝင်ပြောဘူးဘာကြောင့်မပြောလဲဆိုတော့လုံးဝမသိတဲ့လူလည်းရှိမယ်သိရသားနဲ့တောင်ဟိုမြုံနေတဲ့လူလည်းရှိမယ်သူတို့ကိုယ်တိုင်ကလည်းဘလို့ဖြစ်မလဲဆိုတော့တကယ်တကယ်နော်ဒီပါဆယ်လိုအုပ်စုနဲ့ပူပေါင်းပြီးတော့ပဲเนาะအာနာကိုရအောင်လုပ်ဖို့เนาะစ조사နေတာလည်းရှိမယ်ဒါကြောင့်မလို့လဲသူတို့မပြောရတာเนาะအဲ့လိုရှိနေတဲ့ချင်းတွေအဲ့လိုရှိနေတဲ့ချင်းတွေမှာကျွန်တော်တို့အနေနဲ့ဘာလို့เนาะအဓိကပြောထားရမလဲဆိုရင်ကျွန်တော်ပြည်သူတော်လာရေးတပ်သားတွေအနေနဲ့ကเนาะ
ကျွန်တော်အခြေအနေကိုသိရမယ်ကျွန်တော်အခြေအနေမှာเนาะဒီလိုရန်သူကနေပြီးတော့မှခြေမုံတာအောင်မပြုတ်အောင်ရန်သူခြေမုံတာအောင်မခံရအောင်ဆရာတို့သိဖို့လိုတယ်အဲ့တော့ဒီမြေမှာရှိတဲ့ပကဖတွေတွေကလည်းเนาะခင်ဗျားတို့ဘာလို့ဖို့လိုလဲဆိုရင်ဆရာတို့ဖြစ်နေတဲ့အခြေအနေခင်ဗျားတို့သုံးသပ်ကြည့်ပြည်သူတို့ခင်ဗျားတို့တိုက်ပွဲဝင်နေမှာဒါဒါမှမဟုတ်ဒီပါဆယ်လိုကနေပြီးတော့မှအေးနေဝင်လို့အာလာရအောင်လုပ်နေတယ်ဒီလိုလုပ်နေတဲ့တပါတီအုပ်စုကိုခင်ဗျားတို့ကထောက်ခံပါလားဒါကိုခင်ဗျားတို့ကစီစစ်ဖို့လိုတယ်ခင်ဗျားတို့လုပ်ရမှာပါလို့ဆိုတကယ်တကယ်မြေပြင်မှာတိုက်ပွဲဝင်နေတော်လာအေးသမားတွေနဲ့ကြောက်ပူပါပါနော်အဲ့လိုပူပါနဲ့နော်ဒီပကပတွေပါတွေဆိုရင်တော့ဒါကပြည်သူတော်လာအေးကိုတကယ်တမ်းနော်အောင်မြောင်တိုက်ချင်လို့တော့မဟုတ်ပဲနဲ့ဟိုလိုလိုဒီလိုလုပ်ပြီးတော့တကယ်ရှိတဲ့မြေပြင်အဖွဲ့တွေကိုလည်းလိုက်ဒုက္ခပေးနေတယ်စကားစားလာလဲစစ်ချိုးရင်ရှောင်သွားတယ်ဆိုရင်တော့အဲ့ဒီအုပ်စုကပေးကြပြီ။ဘာကြောင့်လဲသူတို့အနေနဲ့ပပါဒီအုပ်စုနော်အချောင်အာလာရဖို့အတွက်လုံနေတဲ့အုပ်စုတွေဖြစ်နေပြီ။ဒါတွေခင်ဗျားတို့သိဖို့လိုတယ်။နော်ဒါတွေကြောင့်မလို့ကျွန်တော်အနေနဲ့ဒီနော်ဟိုကျွန်တော်သတိပေးတာ။ဒီအချိန်မှာဘာလုပ်ရမလဲဆိုရင်နော်အခုဒီလိုရောက်သွားတဲ့ဒီ state secret လို့ဟာမျိုးတွေဒီအချက်လက်တွေကရှင်းရှင်းပြောရရင်တော့ဒါပြည်သူအားလုံးနဲ့ဆိုင်နေဗျ။ဒီ domain ကိုနော်ကျွန်တော်ဘာလို့သိလဲဆိုတော့ဒီ domain တွေဘာတွေအကုန်လုံးက register လုပ်တာတွေကအကုန်လုံး internet တွေကအမေရိကန်ချုပ်ကင်တာသက်ဆိုင်ရာအမေရိကန်နဲ့ပတ်သက်တဲ့နော်ဒီသက်ဆိုင်တဲ့လူတွေပေါ့လေအမေရိကန်အစိုးရအပါအဝင်ဒါတွေကိုအကြောင်းကြားဖို့လိုတယ်အဲ့ဒီမြန်မာ .com ဆိုတဲ့ဒီ site ကိုထိန်းချုပ်လိုက်ဖို့လိုတယ်နော်ဘာကြောင့်လဲဆိုတော့1 billion ဆိုတဲ့ဒေါ်လာကိုလည်းအမေရိကန်ကထိန်းချုပ်လိုက်ပြီးပြီထည့်ထုတ်ထားလို့လေဒီပတ်စံကို UG ရတယ်အမှန်အသေးလို့ကျင်းနေတာအဲ့ဒါလည်းမပြေအဲ့ဒီမြန်မာ .90 site ကိုမြန်မာနိုင်ငံမှာဒီမိုကရေစီရပြီးတော့ပြည်သူ့အမှန်တကယ်ရွေးချယ်တဲ့အစိုးရတက်တဲ့အချိန်ထိအဲ့ဒီမြန်မာ .90 site ကိုတက်ဆိုင်ရာအမေရိကန်နိုင်ငံအပါအဝင်တက်ဆိုင်ရာအဲ့ဒီ West ကိုဟောင်စင်လုပ်ထားတဲ့တိုင်းပြည်ကဒီ site ကိုထိန်းချုပ်ဖို့လိုတယ်ဒီ site ကိုထိန်းချုပ်လိုက်ဖို့လိုတယ်ဘာကြောင့်လဲဒီ site ကိုဒီပါဆယ်လိုတို့အုပ်စုအပါဘီဒီအေးနေဝင်လို့လက်ထက်ကိုကျွန်တော်တို့ကအရောက်မခံနိုင်ဘူးကျွန်တော်လက်ထက်ရောက်ရင်တိုင်းပြည်ကိုတော့ဆွဲချအောင်ပါပဲဒီ site ကပြည်သူအားလုံးနဲ့ဆိုင်တယ်အဖွဲ့အစည်းနဲ့လည်းမဆိုင်ဘူးပြည်သူကအမှန်တကယ်ရွေးကောက်တဲ့နော်အစိုးရနဲ့ပဲအစိုးရတော့မှလုံးချင်တော့လုံးလို့မရဘူးပြည်သူအားလုံးနဲ့ဆိုင်တယ်ပြည်သူအားလုံးကနေလွှတ်တော်ကနေအတီးပြုတ်ပြီးလွှတ်တော်ကနေပြီးတော့မှနော်ပြည်သူကိုယ်စားလှယ်တရားနေပြီးတော့မှနော်ဟိုခွင့်ပေးမှဒါနဲ့ပတ်သက်လို့ဘလို့လှုပ်ဆောင်ရမယ်ဟာတွေစီးစနစ်တကျလုပ်ဖို့ပဲရှိတယ်။ကိုယ့်ဟာကိုအစိုးရလို့ကြေညာပြီးဒီ site ကိုယူလို့လည်းမရဘူး။ခင်ဗျားအဖွဲ့အစည်းတရားအနေနဲ့လုပ်လို့လည်းမရဘူး။လုပ်ခွင့်ကိုမရှိဘူး။ဘာကြောင့်လဲဆိုတော့ဒီဟာနဲ့ပတ်သက်တဲ့ data တွေဟာအတိုင်းပြည်နဲ့ပတ်သက်တဲ့ secret တွေကိုတော့ဒီဟာနဲ့ချိတ်ဆက်ထားတာ။ရောဒီ site ကိုသက်ဆိုင်ရာအမေရိကန်အစိုးရအနေနဲ့ဒီ site ကို free လုပ်ထားဖို့အဲ့ဒါကိုကျွန်တော်ဝိုင်းပြောနော်ကြိုးပမ်းပေးဖို့လိုတယ်။အဲ့ဒါလည်းကျွန်တော်တို့ကလုပ်ဖို့လိုတယ်။ဘယ်လိုနည်းတော့ဒီမြန်မာ .90 site ကိုသူတို့လက်ထဲမှာလည်းရှိနေလို့မဖြစ်ဘူးတက်ဆိုင်ရနိုင်ငံနဲ့ပတ်သက်လို့တော့ဒီအမေရိကန်နိုင်ငံကနေပြီးဒီ site ကိုအမြန်ထိ ंछ ုပ်လိုက်ဖို့လိုတယ်เนาะအဲ့တော့အဲဒါနဲ့ပတ်သက်လို့လည်းခုနပြောတဲ့လိုအပ်တဲ့ဒီအချက်လက်ပါကြဆိုရင်ကျွန်တော်အခုကြီးကျွန်တော်ဗီဒီယိုလည်းခင်ဗျားတို့เนาะဒါလုပ်လို့ရတယ်လိုအပ်ရင်လည်းကျွန်တော်အင်္ဂလိပ်လိုပါရေးပြီးတော့ကျွန်တော်เนาะပို့တင်လုပ်ပို့တင်တဲ့လူတွေဆိုကျွန်တော်ပို့ပါပါလေဒါကိုယ့်ဘက်ကလုပ်နိုင်တာပေါ့เนาะအဲ့တော့ဒါဒီတစ်ချက်ကြောင့်ကျွန်တော်ဒီ site နဲ့ပတ်သက်လို့အကြောင်းပြောတာနော်ဒီမြန်မာ .com site ဒီ 1.2 million တန်တဲ့ domain ဒါဒီပြည်သူအားလုံးနဲ့ဆိုင်တယ်ဘယ်သူနဲ့မှနော်ထိန်းချုပ်လို့မရဘူးအခုမြန်မာနိုင်ငံမှာအစိုးရမရှိသေးတဲ့ကာလအဲ့အချိန်မှာမဟုတ်ကဟုတ်ကလက်ထဲမရအောင်တက်ဆိုင်ရအမေရိကန်နိုင်ငံကနေပြီးတော့ထိန်းချုပ်ပေးဖို့လိုတယ်။ဘာကြောင့်လဲဆိုတော့ website server တွေကတော့အမေရိကန်နေသွားတာတွေကများတာပေါ့နော်။အဲအဲ့ဒါကြောင့်ဒါအရေးကြီးတဲ့ချက်။နောက်တစ်ချက်ကတော့ဒီပါဆယ်လိုအုပ်စုကနေသူတို့ကတော့ဒီတော့ငြိမ်နေမှာမဟုတ်ဘူးเนาะသူတို့ကအခုလောလောဆယ်တော့ခဏခြိုထားပြီးတော့မှအကြံဖန်နေထပ်ပြီးဘလို့လုပ်နေပြလဲမသိဘူးเนาะရောက်ကြည့်တာဘောကပါလဲဆိုတော့ဒီတိုင်းပြီးတော့အမေရိကန်ရော UAE တို့တိုင်းပြီးရောဒါဥပဒေရှိတဲ့နိုင်ငံဩစတြေးလျလိုနိုင်ငံတွေကလည်းဥပဒေရှိတဲ့နိုင်ငံအမေတို့ဒါတော့ပြောရင်လည်းသိ live ပေါ်မှာသိပြီးတော့ပေါ်ချောင်းလဲအိုက်ကောင်မှเนาะ AC တွေကိုเนาะနေတော့ဘာလုပ်တယ်ဆိုတာအကုန်လုံးကတော့သိပြီးလားဟိုလူကိုခြေရောက်ဒီလူကိုတိတ်ချောက်ဟိုလူတတ်မယ်ဒီလူတတ်မယ်မင်းမလုံးနဲ့เนาะအမေဘာဖြစ်သွားမယ်ဆိုတာမင်းကမင်းကကိုဖြူကြကိုပါနော်တွေးဦးနော်အဲ့တော့ဒါရကျွန်တော်ပြောထားမယ်နောက်တစ်ချက်ကတော့ခင်ဗျားတို့ပြောနေတာဒါ blue map ကြတဲ့ page ကနော် 1 day ထိခါလို့တဲ့
เนาะไอ้บลูมาเปย์ก็เป็ดตัวเลยแหละว่าเลยญาเลยบ่ดิเออ Facebook ก็จนเราโหอะเคาท์มาจ่าอู้บาเลยเนาะอะยังตีนแก้ผู้ด้วยอะเคาท์นี่แหละชื่อตาเว้ยเนาะดีไอ้อะเคาท์จ่าอู้เลยจ่าแต่คามา Facebook เนี่ยทุ่งสารอ่ะเนาะเนาะเอนี่อะเคาท์ก็ဖြတ်တော့มั้ยဆိုတော့วันนี้ไปတော့มาไม่ไปอู้บลูไซต์ปอล่ะဆိုတော့โก Facebook มาก็โหไซต์นี่ชื่อตาบ่ดิไซต์ชื่อเลยဆိုတာခင်ဗျားအနေနဲ့อ่ะညတင်လိုက်တဲ့ post ကတော့ Facebook ရဲ့ community standard နဲ့မကိုက်ဘူးဆိုရင်ခင်ဗျားအကောင့်ကို ban လုပ်ခံရတာရှိရလေဟုတ်လားဝါတတားကြီးဘဲလို့တာလို့တပတ်ဘဲလို့တာလို့တလဘဲလို့တာလို့ရှိတယ်လေသုံးလဘဲလို့တာလို့เนาะအဲ့လိုလေအဲ့လိုတွေရှိတယ်เนาะအဲ့တော့အဲ့လိုဘဲလို့တာလဲဘာမှမရှိပဲねเนาะဒီလိုပဲပုံမှန်သုံးလို့ရနေပြီးတော့မှเนาะ Facebook က delete လုပ်လိုက်တယ်ဆိုတော့ဒါကမဖြစ်နိုင်ဘူးညာเนาะတချို့ကတော့ဒီလို community standard တွေနေကဖောက်ဖို့လေဟုတ်လားခဏခဏအနီအနီပြခါတော့နောက်ဆုံးပျောက်သွားတော့ရှိတယ်ကြာ disable လုပ်ခါတော့ရှိတယ်ဒါပေမဲ့Facebook ထုံးစံအားပါလဲဆိုတော့เนาะကိုယ့်အကောင့်ကိုပုံမှန်တင်နေလို့ရနေပြီးတော့မှเนาะဒီနေ့တင်လောက်တည့်ရဲ့ဒီမှာဒီ disable လောက်တာမျိုးเนาะအဲ့လိုလောက်တဲ့အခါမှာကိုယ့်ကိုတော့နေအကောင့်တော့ငါ disable လောက်တော့မယ်ဆိုတော့ warning ပဲတော့မှာမပေးဘူးเนาะတခါလဲလုတ်ပလိုက်တာပဲလုတ်လိုက်တော့မှခင်ဗျားကို login လုပ်တဲ့အခါမှာ your account has been disabled ဆိုတာပလာမယ်အဲ့တော့ခင်ဗျားရဲ့ ID တွေတောင်းမယ် OID ID တောင်းမယ်เนาะအဲ့မှာဟိုတောင်းတဲ့အခါမှာလဲရရင်လဲရမယ်ရချင်မှလဲရမယ်เนาะကျွန်တော်လည်းအကောင့်ကကြာဘူးလားရှိတယ်။တင်တာပဲ ID ပါရတင်တာပဲလက်မကန်ဘူးတော့ပြုတ်ကြာတာကြာတဲ့အကောင့်ကကြာတာပဲသွားတာပဲเนาะ။အဲ့သူတို့အနေနဲ့ရပါလဲဆိုတော့ဒါဘလူးမပြရတဲ့ page ကပြုတ်တော့ပါမလို့ဝန်နေနေပေးခါနေတယ်ဒါကြောင့်မို့ပြီးတော့အခုပြုတ်သွားပြီဒါဇာတ်လမ်းစပေါ်ထားတာလေ။ဘလို့ဇာတ်လမ်းစပေါ်တော့သူပြောတဲ့ချက်မှာပထမသူဘလူးမเนาะရထားတဲ့ page ကနှစ်ခါပြုတ်တယ်ဦးပဲပြောတယ်ဗျ။ပထမတစ်ခါကတော့ဘလို့ဖြစ်နိုင်တယ်ဆိုပြီးအဲ့တော့ကချီအလီတာသူလုတ်ခဲ့တယ်လေဒါ we stand with you တွေလုတ်ခဲ့တယ်လုတ်ခဲ့တော့အဲ့ roin ya kilo size ကိစ္စမှာအမတာ risk ဖြစ်တဲ့အဲ့သူတင်တယ်လေအဲ့တော့တင်တော့လာပြုတ်သွားတာပေါ့နော်ဒါတခုနောက်တခုကတော့အခုဟာကတော့ဒါပြုတ်တာဟုတ်ရပါဟုတ်ပဲသူ့နဲ့ DAD ပဲလုတ်တာဖြစ်ဘာရောက်လဲသူတို့ကိုလိုက်လာနေတယ်သူတို့လိုက်လာနေတယ်ပြုတ်လာတယ်ဆိုတာသိတယ်ဆိုတဲ့အတွေ့အဲ့ဒါနဲ့ပတ်သက်တဲ့အချက်အလက်တွေကို तू ကဟိုက်လို့ဖို့အတွက် तू က DAD ပဲလုတ်လိုက်ပြီးတော့ပါနော်ဒီဘလူးမရတဲ့ page ကိုမသုံးတော့မနဲ့ရိုးရိုးဟာနေပဲ तू ဆက်သုံးနေတာအဲ့ဒါပုံပြီးတော့ဖြစ်နိုင်ကြပြားတယ် DAD ဘိတ်လုတ်ထားတာเนาะအဲ့ဒါ DAD ဘိတ်လုတ်ထားပြီးတော့မှအဲ့ Facebook ကနေဖြတ်လိုက်တယ်ဆိုတာမျိုးချင်းပြောတော့ခြေရာဖြောက်ပြီးတပြို့ပေါ့ဗျာเนาะအဲ့တော့ညာနဲ့ပတ်သက်လို့ Facebook နဲ့ပတ်သက်တဲ့ community standard တွေနည်းနည်းတချို့ကြည့်မယ်ဆိုရင်ဒီမှာပြောထားတာပါလဲဆိုတော့เนาะအဲ့ blue mark ကဘယ်လိုဖြစ်သွားလဲဆိုရတာเนาะ blue mark ကတော့ခင်ဗျားတို့ထင်တာက social เนาะ media မှာလူအရာအကြိုက်များတဲ့လူတွေကဒါဘလူးမတ်ရကြတယ်လို့ခေါ်တယ်ဒါကเนาะအဲ့ဒါကအရင်ကဟုတ်ရုံပဲဒါပေမဲ့အခုကတော့เนาะတစ်မျိုးဖြစ်သွားပြီเนาะဒီမှာကြည့်တော့ the social media blue badge of verification system far losing its original meaning on additional platforms ဒီဘလူးမတ်ရထားတဲ့ဒီတော့ဒီအခြေအနေကအထိပယ်ပြောင်းလဲသွားတယ်တဲ့ Meta CEO Mark Zuckerberg announced that Facebook and Instagram will begin selling paid verification monthly fee တဲ့အဲ့တော့ခင်ဗျားအရင်တော့ခင်ဗျားဘလူးမတ်ရတယ်ဆိုတာကခင်ဗျားကတော့ဒီလို follower တွေတိတ်များရဘလူးမတ်ရတယ်ဒါအခုဘုတ်တော့ခင်ဗျားပတ်စံပေးရင်ရတယ်လာရင် fee ပေးရင်ရနေတယ်နော်ဒီမှာကြည့်ဒါမတ်ဇာကဘကိုယ်တိုင်ပြောထားလားနော်အဲ့တော့ the new paid verification program comes in the wake of the Twitter blue subscription service last year တဲ့နော်ပြီးခဲ့တဲ့နှစ်တော့ဆိုရင် Twitter ကအဲ့လိုနော်ဒီပတ်စံပေးရင်သူကဘလူးမတ်ပေးတာမျိုးဖြစ်လာတယ်အဲ့လိုမျိုးဖြစ်လာတယ်ဆိုတော့ Facebook ကလည်းအဲ့ဒီပုံစံမျိုးလုပ်တာအဲ့လိုလုပ်တာကမတ်ဇာကာဘာကူတာပြောပြီးပြီနော် Facebook နဲ့ Instagram နေအနေနဲ့ဆိုရင်တဲ့လာစဉ်လာကပေးတဲ့ပတ်စံပေးတဲ့လူတွေတဲ့ verification ပေးမယ်တဲ့နော်ဒါမျိုးအဲ့ဒါ policy ပြောင်းရတဲ့သဘောတွေရှိနေတယ်နော်အဲ့လိုရှိတယ်အဲနောက်တစ်ခုကတော့ဘာလဲဆိုတော့ဒီပါနော် There is no setting to enable disable the verification badge on a Meta Facebook and Instagram နဲ့အဲ့တော့ဒီ verification badge ကိုတော့ကိုတော့ဒီရှိတဲ့တော့ဒီ verification badge ကိုခင်ဗျားခဏခြုံထားလို့တော့မရဘူးเนาะခင်ဗျားဒါပေမဲ့ခင်ဗျား DAD ပဲလုပ်လို့ရတယ်เนาะအဲ့လိုမျိုးတွေဒါ Instagram အနေနဲ့ကတော့เนาะကိုပေးထားတဲ့ data တွေဘာတွေတချို့နည်းနည်းအပြောင်းလဲရှိတယ်ဆိုတော့သူတို့ကเนาะ Facebook ကိုတော့ဒီဟိုဘာပေါ့လေ blue mark ကိုဖယ်ပေးလာတယ်ရှိတယ်ဗျเนาะအဲ့တော့เนาะအဲ့ဒီခါမှာကြာရင်တော့ဒီ Facebook အနေနဲ့က community standard တွေမလိုက်နိုင်တော့ဒါ no business page တွေပါလို့ disable လုပ်လို့ရတယ်เนาะ In some cases we may not issue a warning before disabling your account เนี่ยအဲ့တော့
ဒီတချို့ကိစ္စတွေမှာဆိုရင်ဒီကို့အကောင့်ကို disable မလုပ်ခင်မှာနော်ဝါနေမပေးဘူးနော်ဝါနေမပေးဘူးတဘောတော့ပါလဲဆိုတော့ဗျနော်ဒီ Facebook အနေနဲ့ကဝါနေပေးကြီးမင်းအကောင့်ဖြတ်တော့မယ်ဆိုပြီးဝါနေပေးရုံးထုံးတာမရှိဘူးနော်မရှိတာအများတယ်ဘာပဲခင်ဗျားတို့သိနိုင်လဲဆိုတော့ကို့ Facebook ကခဏခဏနော်ဟို report ထုတ်ခါရတယ်တိတ်များရင်လည်းဒါ disable ဖြစ်သွားတာပဲလေဒါပေမဲ့ကို့ကတော့ဝါနေတော့ပေးရုံးထုံးတာတော့မရှိဘူးဗျအတူပြောတဲ့ချက်တည်းမှာ तू က Facebook က तू အကောင့်ကြာတော့မယ် तू ရဲ့ blue map page ကပြတ်တော့မယ်ဒါကြောင့်မလို့ Facebook ကနေပြီး warning တွေပေးနေတယ်ဆိုရင်အဲ့ဒီပေးတဲ့ warning ကို guys live ပေါ်တင်ရောတင်ဘူးရဲ့လားနော်အတင်တယ်ဟော तू အမှန်ဟုတ်တယ်ဆိုတော့အဲ့ဒီတင်တဲ့ဟာတွေ scan shot လုပ်ပြီးတင်လိုက်အဲ့လိုမှမဟုတ်ရင်တော့ဒါလိမ့်နေတာပဲနော်ဘာကြောင့်လဲဆိုတော့ခြေရာဖြောက်ဖို့လုပ်နေတာခြေရာဖြောက်ဖို့လုပ်နေတာဘာကြောင့်လုပ်တယ်လဲနော်အစကတည်းကလည်းကျွန်တော်တို့က live လာတော့ဒီလိုနော်ဒီဟိန်းစော်ညိုနဲ့ဒီဟန်ငိမ့်ဦးနဲ့IP address တူတယ်ဆိုတဲ့ကိစ္စတွေကရောက်တယ်သူတို့ကစပြီးတော့မှသူတို့ကအလန်းမီစာပြုတ်လာပြီအဲ့ဒီခါမှာဒီနော်ဒီမြန်မာ .com ဆိုတဲ့ site ကိုသူတို့ဝယ်ထားတယ်ဆိုတော့ပေါ်အဲ့ဒီမှာနေသူကနော်သူကောက်သူက deactivate လုပ်တော့တာပဲနော်အ deactivate လုပ်တာနော်တကယ် Facebook ကလုပ်တာမဟုတ်ဘာလို့ Facebook ကပြောတာလေမေတော့ issue ရ1 before disabling your account နဲ့နော်ဒါတော့မေတော့သုံးသားပေမဲ့တကယ်မှာတော့ဘာမှ warning မပေးဘူးရနော်ဘာမှ warning မပေးဘဲနဲ့ဟိုက disable လောက်တာအဲ့တော့ warning နဲ့ကလားတော့ရလို့เนาะလုတ်တယ်ဆိုတော့အသေးပဲမရှိဘူးအစတည်းကဘာကြောင့်လဲဆိုတော့သူ့အကောင့်ကိုเนาะရှင်းရှင်းပေါ်ဒီအကောင့်ကိုသူကဒီ activate လောက်တော့မယ်လေဒါပေမဲ့သူကသူ့ follower လည်းသူဆက်လို့ရင်လေလာလို့ရင်လည်းဆိုတော့ငါကဒီအကောင့်ကိုဒီတော့ပြတ်တော့မယ်ဒါကြောင့်မလို့တခြားအကောင့်ကိုအပ်ပေးပါဒါမျိုးလာတာเนาะဒါပဲเนาะဘာကြောင့်လဲ Facebook ကနေ warning ပေးနေလို့ဒီ activate လောက်လိုက်တာမျိုးတော့မဟုတ်ဘူးเนาะအကောင့်ပြတ်တာမဟုတ်ဘူးအကောင့်ကို activate လောက်တာလာဒါပေမဲ့အကုန်လုံးအဆက်အသွယ်ရနေအောင်သူ့အကောင့်ကိုဆက်ပြီးအခိုင်းလာလားเนาะဒါပဲကျွန်တော်ကယူစားရမယ်အဲ့တော့ဒါကခုနပြောတဲ့ Facebook တဘောတွေရှိနေတယ်အဲ့တော့ Facebook ကအရင်ကခင်ဗျားတို့ထင်လာတာဒီ follower တိတ်များတော့ blue mark ရလို့ခေါ်နေတယ်ဒါပေမဲ့ Facebook เนาะဘလောက်ထိရလဲတော့ Facebook user တွေကเนาะ US dollar 11.99 dollar ပေးဒေါ်လာမှာပေးတယ်ခင်ဗျားအနေနဲ့ဒါက blue mark ဆိုပဲရတယ်ဒါခင်ဗျားရဲ့ခင်ဗျားရဲ့ဟိုပါဗောလေ ID တော့ပြရမှာပေါ့ ID တော့ဘာလို့လို့လက်ခံတာတော့ပြရမှာပေါ့အဲ့မှာ subscription ပေးတယ်ဆိုရင်ခင်ဗျားဘလူးမတ်ရသွားမယ်နော်အဲ့ဒါအဲ့ဒီသားဘလူးမတ်ရတယ်ဆိုတဲ့သဘောကိုကျွန်တော်ကပြောပြလာအဲခင်ဗျားတို့ကတော့ဘလူးမတ်ရတာပေးဆိုရင်အမတန်ပဲဟိုအမတန်တန်ဖို့ရှိတယ်လို့တင်ဟုတ်တယ်လေအရင်ကတော့တန်ဖို့ရှိတယ်ဒါပေမဲ့အခုကတော့ Facebook ကအလကား300နဲ့သူတို့ပတ်ဆံရအောင်လုပ်လာတာလေအဲ့တော့ပတ်ဆံရအောင်လုပ်တော့ခင်ဗျားကိုပတ်ဆံကောက်လိုက်မယ်ခင်ဗျား ID ဘာကြာဟိုဟာဒီဟာဆက်ပြီးတော့ပါခင်ဗျားကိုဘလူးမတ်ပေးမယ်နော်အဲ့ဒီဘောပဲအဲ့တော့ဒါကိုကျွန်တော်ပြောရမယ်ဆိုရင်ခင်ဗျားတို့အနေနဲ့ကနံပါတ်1ချက်ကပါလဲဆိုရင်เนาะတပ်ပါတီဆိုရဲအတိတ်ပဲကျွန်တော်ပြောတယ်တကယ်တကယ်ပြည်သူကလိုက်လာပြီးတော့မှပြည်သူအတွက်ပြောပေးတဲ့လူတွေတော်လာရင်မှဒီ NUG မဟုတ်တာလို့တာကိုပြောတာတွေဒါတွေကိုသူတို့ကတပ်ပါတီလို့ပြီးဆွတ်ဆွဲပြီးတော့မှတိုင်းပြည်အာဏာကိုယူမဲ့အုပ်စုလို့သူတို့ကနေလုပ်ခဲ့တယ်เนาะတကယ်တကယ်မှာအဲ့လိုပြောတဲ့လူတွေကိုယ်တိုင်ကတပ်ပါတီဖြစ်နေတယ်ဘာကြောင့်လဲနော်သူတို့အနေနဲ့ဒီမြန်မာ .com ဆိုတဲ့ site ကိုယူထားပြီးတော့မှအာဏာကိုအစင်းနဲ့ယူဖို့လုပ်နေတယ်ထို့အတူပဲသူတို့ကနေပြီးဒီငွေကြေးအထောက်အပံ့တွေနဲ့ဒီမြေပြင်မှာရှိတဲ့ပါကဖားတွေကိုသူတို့လက်ကင်ထုတ်တတ်ကိုဖျက်အောင်လုပ်နေတယ်နော်အဲ့လိုလုပ်ပြီးတော့မှတကယ်ဖြစ်နော်တိုက်ပွဲတွေတော်လိုင်းသမားတွေဘုံနဂါတို့ကိုနှီးမျိုးစုံနဲ့ထိုးနှက်နေတယ်ရမလို့သူတို့ကတပ်ပါတီစစ်ကျွန်တော်တို့ကတော့တပ်ပါတီစစ်အယူဆရတယ်ကျွန်တော်လည်းလက်ခံတာပဲဒါပေမဲ့ကျွန်တော်တို့နော်ခံယူလာတာတပ်ပါတီကဘာမှအမှန်တရားတင်ပြတာဖဲမလိုက်ပဲနဲ့အမှန်တရားကိုတင်ပြတာဒီလိုအယူဆနဲ့ပဲကျွန်တော်ကနော်တပ်ပါပြီကျွန်တော်ကအထိပ်ပဲဒီလိုပြန်ထားတယ်နော်ပါတီဖွဲ့ဖို့မဟုတ်ဘူးတပ်ပါတီကတပ်ပါတီ verification ကိုပဲကျွန်တော်ကအဓိကထားတာအာနာယူဖို့လည်းမဟုတ်ဘူးခင်ဗျားပေးတဲ့အာနာကြော်ကူးမဆိုင်ဘူးနော်ဘာလို့ပါခင်ဗျားနေတိုင်းတိုင်းမလွတ်မလပ်တဲ့နေတဲ့ဘဝတော့ပါအခုကျွန်တော် live ပေါ်တက်ပြောတာမှကျိုးကကျွန်တော်လုံချုပ်ရေးကိုတတိထားဖို့ပြောနေပြီလေဟုတ်လားဒါဟုတ်ကြောင့်ဘာဟုတ်လေးတာမဟုတ်ဘူးခင်ဗျားဘာအာနာကြောင့်မလို့ရင်နော်အနာလာလို့ရင်ဦးကျွန်တော်မှန်တာကျွန်တော်ပြောမယ်ဒါပဲเนาะအဲ့တော့ကျွန်တော်တို့ကအာနာအတွက်လုပ်နေတာမဟုတ်ဘူးကျွန်တော်ကပညာရှင်ကိုတွေ့တာကိုအမှန်တိုင်းပြည်သူတိအောင်တင်ပြတယ်ဒါပဲเนาะပြည်သူတိအောင်ကျွန်တော်တင်ပြတယ်ပြည်သူအတွက်အန္တရာယ်ရှိမဲ့ဟာဆိုရင်ကျွန်တော်တို့ကတင်ပြတယ်เนาะအဲ့ရဲ့အတွက်ကျွန်တော်တို့ကเนาะပြောနေတာထို့အတူပဲတခြားနယ်ကျွန်တော်နဲ့ပြောနေကြတဲ့လူတွေပါတွေအကုန်လုံးเนาะကချင်ဖုံးဖုံးပါတို့အကုန်လုံးเนาะဒါတွေကလည်းပဲပြည်သူအတွက်ကျွန်တော်တို့ပြောနေတာဘာမှကျွန်တော်တို့အာနာလို့ရင်လို့မဟုတ်ဘူးရောက်အားလိုက်ကြောင်မယ်ခင်ဗျားခင်ဗျားတို့နော်ဗမာပြည်လွတ်ပြောက်ဝိုင်းကြောင်ကြိုက်တဲ့လူများကိုတင်ကြနော်ဒါပေမဲ့ဒီဟာဒီအုပ်စုကတော့ခင်ဗျားကိုမတင်ဘူးခင်ဗျားကိုတင်တော့နေဝေးအောက်ခင်ဗျားပြန်ရောက်လာတဲ့အတူတူပဲနော်ကြိုက်တဲ့လူတွေကိုတင်လို့ရတယ်
ဒီမဲ့အေးနေဝင်းတို့အုပ်စုကိုတော့ခင်ဗျားတိနော်ဒီပါဆယ်လိုတို့ခင်ဗျားတိတော့ခင်ဗျားငါးပါးမှောက်မယ်နောက်ထပ်နှစ်တရာကဲဒီဝင်းနေဝင်းအဆွေမျိုးအောက်ပါခင်ဗျားကိုဆက်နေရမယ်ဒါတော့ကျွန်တော်သိပြီးလိုက်တယ်အဲ့တော့သူတို့အနေနဲ့ပါလဲဆိုတော့တိုင်းပြည်အာဏာကိုမှချုပ်ကန်လို့ရအောင်သူတို့လုပ်နေတယ်ဆိုတဲ့အတွက်ဒီပါဆယ်လိုနဲ့ဒီတပ်ပါတီတို့ပြောနေတဲ့ဒီအုပ်စုကလူတွေအကုန်လုံးကသူတို့ကိုယ်တိုင်တပ်ပါတီဖြစ်နေတာသူတို့ကတိုင်းပြည်အာဏာကိုရအောင်လုပ်နေတာပြည်သူဒေါ်လာရေးအောင်မြင်တာမအောင်မြင်တာဒါထက်သူတို့အာဏာရအောင်လုပ်နေတာဒါကိုကျွန်တော်ကပြောလိုက်မယ်အဲ့ဒီခါမှာနော်နိုင်ငံသားမှာရှိတဲ့ဒီလိုဒီအန်ယူဂျီကဝန်ကြီးတွေပါတိလားမတိလားဆိုတော့တိတဲ့လူတွေတိမယ်ကမတိတဲ့လူတွေမတိဘူးနော်တိတဲ့လူကတော့ရှင်းရှင်းပြောရင်တော့ဒီလိုစီးပွားရေးနဲ့ပတ်သက်လို့အဓိကချုပ်ကင်တဲ့ ID နဲ့ပတ်သက်လို့ကျွမ်းတဲ့အကောင်တွေလူတွေနော်နောက်တစ်ခါအရင်ကစစ်ဖို့ဖြစ်ခဲ့ပြီးတော့မှကလည်းအခု NLD ဟိုဒီလိုနော် NUG လိုလို CRP လိုလုပ်တဲ့လူတွေကတော့သူတို့သိပါပဲဒါတွေတော့ guide တစ်ခုတည်းဖြစ်လိမ့်မယ်အဲ့ဒီ guide တစ်ခုတည်းရပဲနော်သူတို့အာဏာရအောင်လုပ်နေတာအဲ့တော့အာဏာရတဲ့အောင်လုပ်တာရိုးရိုးအာဏာရအောင်လုပ်တာတော့မဟုတ်ဘူးကျွန်တော်ပြည်သူတော်လာရေးတရားတွေကိုချိန်မို့ဖို့တည်းလုပ်နေတယ်အဲ့ဒီအဖွဲ့ကလည်းစိတ်ချလာဆိုတော့စိတ်ချမှာတော့မဟုတ်ဘူးเนาะမင်းအွန်လိုင်းနဲ့အခုချိန်မှာတော့အကဲဆန်းနေပဲလိုရင်လိုရလိုပဲမင်းအွန်လိုင်းနဲ့သူတော့ပြန်ပြီးပြီးဆုံးရည်လည်းလုံးမှာပဲအဲအဲ့လိုလုံးဖို့တဲ့သူတို့စီလုံးနေကြတာเนาะဒီလိုလုံးနေတဲ့ဟာခင်ဗျားတို့အန်ဒီရရှိဖို့လိုတယ်အဲဒီလိုတွေကတော့ခင်ဗျားတို့ကအခုကပြောလို့ဒီပါဆယ်လိုဟာမှကတဲ့ဒီဓာတ်ပုံလေးကန်ပြီးရိုက်တယ်ခင်ဗျားတို့ကမေမေပါဖြစ်ပါကြီးသမီးလေးပါဖြစ်နေဟိုမှာအဲ့လိုဖြစ်ရင်တော့ခင်ဗျားတို့ကတော့တဖြည်းဖြည်းနဲ့အဲ့လိုအချိုပြတ်ပြီးတော့မှလိုက်ပြီးတော့ပြတ်တာလိုက်ရှာနေမှာเนาะဘယ်လောက်ထိသူတို့လှုပ်ထားတယ်ဘယ်လောက်ထိဝင်ထားတယ်ဆိုတာတွေကိုကျွန်တော်အခုเนาะပြပြီးပြီเนาะနောက်ထပ်လည်းလာမယ်ဗျအဲ့တော့နောက်တစ်ခုပြတော့เนาะကျွန်တော်ဟိုအကုန်လုံးတော့ပြလို့မရအောင်ဒီ US မှာဘာရှိလဲဆိုရင်เนาะ criminal IP ဆိုတာရှိတယ်ไอ้ criminal ip ဆိုရဲဟာကခင်ဗျာเนาะလုံးချင်တိုင်းလုံးလို့မရဘူးဒါအမတာ serious ဖြစ်တယ်ဗျာเนาะရောက်လို့ไอ้ criminal ip ဆိုရဲ address တွေရှိတယ်အဲ့တော့ဒါတစ်ခုပြရမယ်ဆိုရင်เนาะအဲ့အင်တာနက် website တွေကိုဒီအမေရိကန်ကနေပြီး criminal IP ဆိုပြီးတော့ထုတ်ပြန်ထားချက်ရှိတယ်เนาะအဲ့ထုတ်ပြန်ထားတဲ့ IP address မှာပါတွေကသူတို့အမေရိကန်ကနေစောင့်ကြည့်နေတယ်ဒါပေမဲ့ဘယ်ဟာရှိတယ်ပြုတယ်ဆိုတော့ကျွန်တော်တို့เนาะပြလို့မရဘူးနောက်ပြီးအဲ့ site ရဲ့ကျွန်တော်ထပ်ပြီးဝင်လို့မရဘူးဝင်လိုက်ရင်ဘာလဲဆိုခင်ဗျားဝင်လိုက်တဲ့ IP address ကိုကြည့်ပြီးတော့မှเนาะဒီ FBI တို့ဘာဝလိုက်လာနိုင်မယ်အဲ့ဒါမှမဟုတ်ကျွန်တော်ကဒီနော်ဒီလိုဟာမျိုးရအောင်ကျွန်တော်ကတော့ဖြီလို့ဝင်လို့တော့မရအောင်အဲ့တော့သဘောတော့ပဲကျွန်တော်ပြောလို့ရမယ်အဲ့တခုပဲကျွန်တော်ပြဖို့လို့လေအခုအဲ့ဒါကျွန်တော်တစ်ချက်ဝင်ကြည့်နေရနော်အဟုန်ပြလို့မရလို့အဲ့ဒါဘာလို့ criminal ID ဆိုတာเนาะအဲ့ criminal ID ဆိုတာကဒီခင်ဗျားလုပ်တဲ့ internet website တွေမှာခင်ဗျားဝင်လာတဲ့ IP address ကဝင်လာတဲ့ IP address တွေမှာတချို့ address တွေကเนาะမဟုတ်တာလုပ်တာတွေမှန်တယ်မမမကန်လုပ်တာတွေရှိတယ်အဲဒါမျိုးတွေကိုအစိုးရကနေပြီးတော့အမေရိကန်စိုးရကနေပြီးတော့เนาะစုထားတဲ့ IP address တွေเนาะအဲ့ဒါ criminal ID လို့ခေါ်တယ်အဲ့တော့အဓိကရတော့ဘာလဲဆိုတော့ဗျာဟို
ထက်ဝက်တို့ဘာလို့လုပ်တယ်ဒီမှာဒရက်တရားရောင်းတာတွေလက်နဲ့ရောင်းတာတွေပေါင်ကိုလုပ်တာတွေမန်နီလောင်ဒရင်းလုပ်တာတွေတာရစ်ဆက်ဆက်သွဲတာတွေဒီလိုလုပ်တဲ့နော်ဟိုတန်တရားရှိတဲ့ဒီလို site တွေပေါ့လေအဲ့ဒါတွေကိုသူကစုစည်းထားတယ်စုစည်းထားရေးပါ criminal id ဆိုပြီးတော့သူက database စုဆောင်းတာတယ်နော်အဲအဲ့လိုလုပ်တဲ့သဘောကြီးရှိတယ်အဲ့တော့ဒီချိန်မှာခင်ဗျားကမဟုတ်တာကိုမဟုတ်တာတခုလုပ်လိုက်လို့နော်အဲလုံချုပ်မဲ့မထင်နဲ့နော်အဲ့ဒီထဲမှာဝင်သွားပြီဆိုရင်သူ record အကုန်လုံးယူလာပြီယူလာပြီတဲ့ခါမှာတော့အခုချက်ချင်းမလာသေးတော့မှတစ်ချိန်ချင်းမှလာနိုင်တဲ့သဘောရှိတယ်နော်အဲ့ဒါတက် criminal id ဆိုသဘောရှိတယ်အဲ့တော့ဒီလိုရှိတဲ့ဒီ network တွေမှာအဲ့လိုဖြစ်သွားတယ်အဲ့လို data တွေကိုပေါက်သွားမယ်အဲ့လိုရောက်သွားတာကိုကိုကနော်မဖြစ်အောင်ဆိုပြီးကြိုကာတဲ့အနေနဲ့ကာတဲ့IP address ကြီးပျောက် DNS ကြီးပျောက်ရှောက်ပြောင်းတဲ့အပေါ်ပဲ။ဘာကြောင့်လဲဆိုတော့เนาะခင်ဗျားတို့သုံးနေတယ်เนาะ client site မှာကတော့ခင်ဗျားအများပျောက်သွားပြီထင်တယ်လေ။သို့တော်လည်း internet ကအဆင့်သွားတာအဆင့်သွားတဲ့ server တွေကနေအဆင့်သူကယူထားပြီလား။အဲ့ data ကယူလာရဲ့အဲ့ data ရောက်ဖြောက်လို့ရပါမဟုတ်ဘူး။เนาะအဲ့လိုသဘောတွေရှိနေတယ်။ရမလို့လည်းဒီလိုဟာတွေကိုသူတို့အနေနဲ့ကမသိဘူးလို့သူတို့သိတယ်ကြာ။သိလို့လည်းပဲเนาะချက်ချင်းကိုပဲကားတဲ့ကို IP address ကြီးပျောက် DAD ပဲတွေလုတ်เนาะဆက်ပြီးတော့เนาะလုတ်တာမျိုးတွေအဲ့တော့နောက်တစ်ချက်ကတော့ကျွန်တော်ပြောချင်တာကဘာလဲဆိုတော့နော်ဒီမြန်မာ .90 site က1995တည်းကနေလုတ်ခဲ့တယ်နော်လုတ်ခဲ့တော့ဒီနာဝတအစိုးရတို့နာအဖအစိုးရပြီးတဲ့ခါမှာသိန်းစိန်အစိုးရတက်လာတယ်နောက်ပြီးတော့ NLD အစိုးရတက်လာတယ်တော့ NLD အစိုးရတက်လာတယ်ဆိုတော့အဲတော်အောင်စားစုကြည်နာကိုပါဆယ်လိုကကတ်သွားတယ်ခင်ဗျားတို့ပြီးပြီပေါ့နော်ဘာကြောင့်လဲဆိုတော့တော်စားစီကြည့်လို့လို့ဒါအရှင်းပြောလူကြီးပိုင်းတွေကတော့ဒီ Facebook တွေဘာတွေကသူမသုံးကြိုင်မချင်တော့ဘူးပေါ့လေဟုတ်လားကျွန်တော်တို့အဖေတွေဘာတွေလဲကြီးခဲ့တော့ပါဆိုလေသူလည်းစိတ်မပါတော့ဘူးအဲ့ဒီခါမှာတော့ဒီခက်က ID ခက်ဆိုတော့မသုံးလို့လည်းမဖြစ်ဘူးဆိုတော့ဒီကောင်မလေးငယ်ငယ်လေးကြည့်ပြောအဲ့တော့အားကိုပေါ့လေပေါ်ပေါ်ပါတယ်နော်အနာကပ်ပြီးတော့လဲနော်ဟိုအယုံသွင်းပြီးတော့ကြီးတဲ့ဟာတွေဘလောက်ကြီးယူသွားလဲတော့လဲကျွန်တော်မသိဘူးလေဘာကြောင့်လဲဆိုတော့အဲ့ဒီပုံနဲ့ဒေါ်စုနဲ့ရိုက်ထားတဲ့ပုံကိုပြပြီးတော့ခင်ဗျားတို့အကုန်လုံးကဝိုင်းပြီးယုံကြတာဟုတ်နော်အခုလက်ဒီခင်ဗျားတို့ယုံနေအဲ့ပုံနဲ့တင်ထားတယ်ဒါပေမဲ့ဒေါ်စုနားကိုကန့်နေပြီးတော့မှဘလောက်ထိနော်ဒီအရေးကြီးတဲ့ data တွေဘလောက်ဒီ asset တွေတွေဘလောက်ယူထားလဲမသိဘူးအဲ့ data ယူတယ်ဆိုတော့ကျွန်တော်ပြောပြမယ်နော်အခုဒေါ်စုစီကနေဟိုဟာတရားယူပါမဟုတ်ဘူးဒေါ်စုတက်တဲ့ website ပါရအောင်မှဒီ IP address ယူလိုက်လိုက်လို့ရတယ်နော်အခု internet မှာခင်ဗျားကဘယ်ပွဲမှာခင်ဗျားသွားတက်စရာမလိုဘူးနော်အဲ့လိုဘယ်လိုရုပ်နဲ့ဘယ် device ကိုကိုင်နေလဲကိုင်တဲ့ device ကိုလိုက်ပြီးเนาะအဲ့ရနေပြီးတော့ IP address နဲ့ data ယူလို့ရတယ်အဲ့ပုံစံမျိုးလုပ်တာကျွန်တော်ပြောတဲ့ဟာဒီเนาะဒီပန်ဆယ်လိုတို့အုပ်စုဟာနေပြီးဒေါ်အောင်သားစုကြည်လာကပြီးတော့ခိုင်ဟိုဟာပြီးပါဒီဟာပြီးပါဒီ file တွဲလောက်ကူဓာတ်ပုံရိုက်တာမျိုးမဟုတ်ဘူးဒေါ်အောင်သားစုပဲသွားလဲသူဘာကိုင်နေလဲဘယ် computer သုံးလဲအဲ့လိုကိုင်တဲ့ IP address တွေကလိုက်ပြီးတော့အဲ့ရနေယူပါเนาะမသိပဲနဲ့ယူပါအဲ့တော့အများကြီးကျွန်တော်တို့ကထပ်ပြီးတော့ဒီလက်ပုံပြီးစဉ်းစားရမယ်ဗျာနော်ဒေါ်စားစုရေလူယုံတတ်ခံနေရတယ်လို့တော့ကျွန်တော်ယူဆတယ်ဘာကြောင့်လဲဒီမအားလာနေပြီးသူ့ကိုဆွဲချက်တင်တဲ့ခါမှာဒီဆက်သွယ်ရေးပစ္စည်းတွေသုံးနေပြုတယ်အဲ့ဒီဆွဲချက်တခုလည်းပါတယ်လို့ပါတယ်ဗျာနော်ဆက်သွယ်ရေးပစ္စည်းတွေကိုသုံးပြီးတော့ဗာဘာလုပ်တယ်ညာလုပ်တယ်ပေါ့လေအဲ့ဒီဆွဲချက်တခုလည်းသူအတင်ခါလိုက်ရတယ်အဲ့ဆက်သွယ်ရေးပစ္စည်းတွေသုံးနေဆိုတော့ဒီဟာမတွေဒီအုပ်စုတွေကအနာကပ်ပြီးတော့ไอ้ IP address ไลฟ์ပြီးတော့มาလုတ်တယ်လို့ကျွန်တော်ယူဆเสียရှိတယ်เนาะလူုံတက်ခါရတဲ့သဘောတွေလူုံတက်ခါရတဲ့ပုံစံမျိုးလုတ်တယ်နောက်ပြီးတော့သူတို့ကနင်းကန်ပြီးတော့เนาะဂီရိုဆိုက်အမှုမှာမှုပတ်အောင်ထိုးချလာမျိုးတွေပြင့်ပေးတာမျိုးတွေလည်းဝိုင်းလုတ်တယ်လို့ယူเนาะအများကြီးရှိတယ်ဒါကြောင့်မလို့လဲပဲเนาะဒီဒေါ်သာသူကြီးရဲ့နိုင်ငံရေးသိက္ခာကြားတယ်မမလူမျိုးကြီးနိုင်ငံရေးသိက္ခာကြားတယ်ကြားပြီးတော့နိုင်ငံတကာကဒီလိုဖြစ်တာတဲ့ခါမှာเนาะနိုင်ငံကြားကနေပြီးတော့ဒီလိုเนาะဒီမအလာအာနာသိမ့်တဲ့ခါမှာကိုယ့်ဘက်ကိုနိုင်ငံတကာမယက်တည်တော့ဘူးနိုင်ငံတကာမယက်တည်မကူညီမှလည်းပဲသူတို့ကဆက်ပြီးတော့เนาะအုပ်စည်းလို့ရပါလေဒီလိုလှုပ်ဖို့အတွက်အများကြီးစင်ကြံချန်ခံရတယ်ဗျာလေအများကြီးရှိတယ်ဗျာเนาะဒါမျိုးတွေကျွန်တော်ရှိတယ်အဲ့တော့ဒီလိုလှုပ်နေတဲ့သဘောတွေကိုခင်ဗျားတို့ကဒီအချိန်မှာပြန်ပြီးတော့ပြန်ပြီးတော့ပြင်လို့ကျွန်တော်တို့လုပ်ဖို့လိုပါနံပါတ်၁ချက်ကတော့နိုင်ငံရေး policy ကအဓိကပဲเนาะနိုင်ငံရေး policy မှာကအခုလုပ်နေတဲ့ NUG မှာကဒီပါဆယ်လိုလို့လုပ်နေတာတွေသိတဲ့လူတွေရှိမယ်မသိတဲ့လူတွေကတော့သူတို့အာဏာရရို့ပဲเนาะဦးစားပေးပြီးအဲ့ဒါကိုပဲလုပ်ပြီးတော့အဲ့ခုံပဲမဲ့ပြီးတော့မှเนาะ Federal Democracy ကမဖော်ဆောင်ဘူး
တိုင်းသားလူမျိုးစီနဲ့စီယုံမှုလည်းပြမလုပ်ဘူးမလုပ်ဘဲနဲ့သူတို့တစ်ဖက်ဆောင်လေးလုပ်နေတာမျိုးတစ်ဖက်ဆုံးရောက်လုပ်နေတာမျိုးဒါမျိုးတွေလုပ်နေတာဒါတွေလုပ်နေတဲ့ဟာလူတွေအကုန်လုံးကိုခင်ဗျားတို့ကနော်ဒီပုံစံမျိုးနဲ့ခင်ဗျားတို့လုပ်နေတော့မဖြစ်ဘူးအရေးကြီးတာကဘာလဲမြေမြမာရှိတဲ့ဒေါ်လာရေးတပ်ဖွဲ့တွေအကုန်လုံးကဒီလောက်ထိမဟုတ်တာလုပ်နေတာကိုလည်းပဲဒီပကဖတွေပအဖတွေဘာမှမသိနားမလဲလူတွေကိုသိအောင်ခင်ဗျားတို့ကပြောပြဖို့လိုတယ်အဲ့ဒီလူတွေကလည်းပဲဘာဖြစ်နေလဲဆိုတာကိုအမှန်တရားကိုသိနေဖို့လိုတယ်။ပြည်သူအတွက်အမှန်တကယ်ရည်တည်တိုက်ပွဲဖို့ပဲတော်လိုင်းတပ်ဖွဲ့တွေနဲ့အများဆုံးပူးပေါင်းဖို့လိုတယ်။ထို့သူတိုင်းရင်းသားတွေနဲ့အများဆုံးပူးပေါင်းဖို့လိုတယ်။တိုင်းရင်းသားတွေလိုလားတဲ့ Federal Democracy နိုင်ငံရေးဓာတ်စင်ကိုဒီ NUG ဆွဲမှ CIA ဆွဲမှကိုစောင့်မနေနဲ့ခင်ဗျားတို့ဘာမှဒီမှာနော်ဒီတိုင်းရင်းသားတွေရောပြည်သူဘာမှ Federalist တွေကိုလက်ခံနိုင်တဲ့ဘာမှတော်လိုင်းသမားတွေရောပြည်သူတွေရောစုပေါင်းပြီးအများဆုံးရေးဆွဲပြီးတော့လုပ်ဖို့လိုတယ်နော်ထို့သူနိုင်ငံတကာအဖွဲ့အစည်းတွေအစိုးရတွေကိုနော်သိအောင်လည်းပဲကျွန်တော်တို့ကနေပြီးတော့ဝိုင်းအကြောင်းကြားပေးဖို့လိုတယ်နောက်တစ်ခုကလည်းဒီမြန်မာ .com ဆိုတဲ့ website ကပြည်သူအားလုံးနဲ့သက်ဆိုင်တယ်ဒါကိုအုပ်စည်းပြီးတော့မှလှုပ်ထားဖို့ခွင့်မပြုနိုင်ဘူးသက်ဆိုင်ရအမေရိကန်အပါအဝင်ဒီလိုနိုင်ငံတွေမှာရှိတဲ့အစိုးရတွေသက်ဆိုင်ရအဖွဲ့အစည်းတွေကိုသိအောင်အကြောင်းကြားပြီးအဲ့ site ကို free လုပ်ထားဖို့လိုတယ်1 billion ဆိုတဲ့ဒေါ်လာကိုအမေရိကန်ဆိုကထိန်းချုပ်တယ်လို့မြန်မာနိုင်ငံအတွက်အမတာအရေးကြီးတဲ့တိုင်းပြည်ရဲ့နော်အချက်လက်တွေပါတဲ့ဒီလိုအရေးကြီးတဲ့ site ကိုလည်းပဲဒီမဟုတ်ကဟုတ်ကအုပ်စုထဲမှာလက်ထဲမရောက်အောင်ဝိုင်းပြီးထိန်းချုပ်ပေးဖို့လိုတယ်ဒါမျိုးလုပ်ဖို့လိုတယ်အဲဒီလိုလုပ်ဖို့အတွက်ကျွန်တော်တို့ဒေါ်လာရေးကအမတာအရေးကြီးလာတယ်ဒါကြောင့်ဒီလိုအရေးကြီးလာတဲ့အချိန်မှာခင်ဗျားတို့အနေနဲ့ကဒီလိုလူယုံတတ်ခံရတဲ့အဖြစ်မျိုးတွေထပ်မဖြစ်အောင်နော်တော်လိုက်တလားနော်တချို့တလားလှုပ်ခါပြီးတော့မှချိန်မုန်းခါတာမျိုးမဖြစ်အောင်တန်ဖိုးရှိတဲ့ကျွန်တော်တို့ရဲ့တော်လိုက်ရဲဘော်တွေအသက်ကိုမဆုံးရှုံးအောင်နော်မဟုတ်ကဟုတ်ကအုပ်စုတွေရနေတော့ခါထိန်းချုပ်ပြီးတော့မှသူတို့ကိုယ်တိုင်တပ်ပါတီလုပ်တယ်သူများကိုတပ်ပါတီလို့ထိုးချပြီးသူတို့ကတိုင်းပြည်အာဏာယူပြီးနောက်ထပ်လဲဗမာနိုင်ငံကိုကျွန်ဘွားဆက်ပြီးတော့ရောက်နေအောင်စစ်ဗနာအောင်ရောက်နေအောင်လုပ်နေတဲ့ဟာတွေကိုကျွန်တော်ပြည်သူလူထုအင်အားနဲ့ဝိုင်းတားစီဖို့လိုတယ်ဆိုတဲ့အကြောင်းကိုဒီညကျွန်တော်တင်ပြရင်းနဲ့ညီကုန်းချုပ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျ